ဇူလိုင်29တနင်္လာ2013မနက်8နာရီနဲ့9မိနစ်ကျမအခုရထားပေါ်ရောက်နေပြန်ပြီတကယ်မရှိတဲ့အလုပ်ကိုသွားနေတာစနေတနင်္ဂနွေနေ့ရက်လုံးကတ်တီကသူ့ရီစားစီမှာသွားနေတယ်မနေ့ညကကတ်တီပြန်ရောက်တော့ကျမသူ့အဆူကိုစောင့်မနေတော့ပဲအရင်ဥအောင်တောင်းပန်လိုက်တယ်စိတ်သက်ကြနေလို့ပါအခုတော့စိတ်သက်လူသက်ဖြစ်အောင်ကြိုးစားနေပါတယ်ဗောကတိကကျမတောင်းပန်တာကိုလက်ခံပါတယ်လက်ခံချင်အောင်စောင့်သလားတော့မသိကျမကိုဖတ်ပြီးနှစ်သိမ့်နေသဘောကောင်းပြရှာတယ်သတင်းတွေထဲမှာမိခင်အကြောင်းမပါတလို့ဖြစ်သွားပြီ Sunday time သတင်းဆောင်မှာတော့ရဲရီဘက်ကလိုအပ်ချက်ရှိနေတာကိုဝေဖန်ထားတဲ့ဆောင်ပါတပုတ်ပါလာပါတယ်တက်တည်မခိုင်လုံပဲဖန်းစီအရေးယူခဲ့သောအမှုများမှာအတော်ပင်များပြားနေပြီဖြစ်သည်တဲ့ယထာကမင်းနီနာကိုရောက်တော့မယ်ယထာတွေရင်းသွားတယ်ရိုင်သွားတယ်ကျမနဲ့ရင်းနှီးနေတဲ့လှောက်ခါမှုမျိုးယထာရှိန်နေသွားတော့ကျမမောကြည့်လိုက်တယ်မကြည့်ပဲမနေနိုင်ပြန်ဘူးဒါပေမဲ့ကြည့်စရာဘာမှမရှိတော့ဘူးအိမ်တကားတွေအကုန်ပိတ်ထားတယ်။ခန်းစည်းတွေချထားတယ်။တဲမဲမဲရွာချနေတဲ့မိုးရေပြင်အချလိုက်တွေပန်းချန်ထဲမှာစီးနေတဲ့ရွှွင့်ရည်တွေကလွဲရင်ဘာမှကြည့်စရာမရှိတော့ဘူး။ဘာမှမစင်စားပဲကျမဝေဒနီမှာဆင်းလိုက်တယ်။ကျမကိုပြန်မှတ်မိအောင်တွန်ကမကူညီပေးနိုင်ပေမဲ့ဟိုးသဘင်လူနေနေတဲ့လူရှိသေးတယ်။သူ့ကိုများတွေ့မလားဆိုပြီးရထားပေါ်ကဆင်းလာတဲ့လူတွေကိုပလက်ဖောင်းပေါ်ကခုံမှာထိုင်ပြီးစောင့်နေလိုက်တယ်။ကံကောင်းရင်ဆင်းလာတဲ့ခရီးသည်တွေထဲမှာအဲ့ဒီလူပါလာနိုင်တယ်။ရထားပေါ်ကဆင်းမလာဘဲရထားပေါ်တက်သွားရင်လဲကျမလှမ်းမြင်ရမှာပဲ။သူ့နောက်ကိုလိုက်သွားပြီးစကားပြောကြည့်လို့ရနိုင်မယ်။ကျမစီမှာအခုဒီဖဲတစ်ချက်ပဲကျန်တော့တယ်။ဒီကောက်ရိုးတမြင်ထဲမှာအလုံးမဖြစ်ရင်ကျမလက်လျှော့ရတော့မယ်။လဲလို့လိုက်ဖို့ပဲရှိတော့တယ်။နိုင်ဝဲလောက်ကြာသွားတယ်။ခြေတံတွေကြားတိုင်းကျမနှလုံးခုန်တဲ့တဆင့်ပုံမြန်သွားတယ်။ဒေါပနတ်တန်ကြားလိုက်တိုင်းလဲကြောက်စိတ်နဲ့တုန်ကနေဖြစ်ဖြစ်သွားတယ်။အန်နာသာကျမကိုတွေ့သွားရင်သွားပြီ။တွန်ကတေချာသတိပေးထားတာ။ရဲမတိုင်မို့အန်နာကိုတားရရတာတဲ့။ကျမအခုလိုဆက်လုပ်နေတာကိုတွေ့သွားရင်9နာရီ15မိနစ်ရှိပြီမတွေ့လောက်တော့ဘူးထင်တယ်မိုးကပိုသေးလာတယ်ဒီနေ့လန်ဒန်ကိုသွားပြီးရောင်နာနာလုပ်နေလို့မဖြစ်ဘူးကျမမှာပတ်စံဆိုလို့ကတိစီယာချီလာတဲ့ဆယ်ပေါင်ပဲရှိတယ်အမေစီယာတောင်းမှုတက်တိမွေးရမယ်အချိန်တော်တွင်မှာဒီပတ်စံနဲ့လောက်အောင်သုံးရမှာလေကားကနေကျမဆင်းလိုက်တယ် Ash Beauty ဘက်ကိုပြန်စည်းမလို့ဟိုဘက်ကိုကူးမယ်ဆိုပြီးဆင်းလိုက်တာအဲ့ဒီမှာဘူရာယုံအဝင်ဝသတင်းစာရောင်းတဲ့ဆိုင်ကနေခက်သက်သွက်လျှောက်လာတဲ့စကော့ကိုလှမ်းတွေ့လိုက်တယ်။စကော့ကကော့အင်ဂျီကော်လာနဲ့သူ့မျက်နှာကိုကြွယ်ထားတယ်။ကျမသူ့နောက်ကိုပြေးလိုက်သွားလိုက်တယ်။လမ်းတော့ရထားလမ်းအောင်လှိုင်းကောင်းရှိနိုင်အောင်မှသူ့ကိုမိသွားတယ်။သူ့လက်ကိုလှမ်းဆွဲလိုက်တော့စကော့ကလန့်သွားပြီးလှဲ့ကြည့်တယ်။ကျမရှင့်ကိုစကားပြောလို့ရမလား။လန့်လိုက်တာခမရဘာဖြစ်ချင်တာလဲစကော့ကអော်တယ်ကျမလက်မြောက်ပြီးနောက်ကိုတလန်းဆုပ်လိုက်တယ် sorry ပါ sorry တောင်းပန်ခြင်းလို့ရှင်းပြခြင်းလို့ကျမမိုးရီတွေကအုံနဲ့ခြင်းနဲ့အိုင်ထွန်နေပြီလမ်းပေါ်မှာလူဆိုလို့ကျမတို့နှစ်ယောက်တည်းအသားထဲထိပါဆိုရွှဲနေပြီစကော့ကရီတယ်လက်တွေကိုလေထဲမြောက်ပြီးအားရပါးရရီတယ်အိမ်လိုက်ခဲ့လေသူကပြောတယ်ဒီမှာဆက်နေနေရေထဲမျောသွားလိမ့်မယ်ရေနွေးဦးတည်ထားတော့စကော့ကအပေါ်ထက်တက်သွားပြီးမျက်နှာတုပ်ပေါ်ကတထဲသွားယူနေတယ်အိမ်ကအရင်တစ်ပတ်ကလောက်မတန့်ရှင်းတော့ဘူးကျန်းတိုက်စင်းတဲ့နေရာမှာဖုန်နဲ့မြေတင်းနှန်းကနေရာယူသွားပြီးအဲကန်းနောက်မှာသတင်းစာတွေပုံထားတာတွေ့တယ်ကော်ဖီစပွဲနဲ့မီးလင်းပူပေါ်မှာမစေးရသေးတဲ့မတ်ခွက်တွေစကော့ကကျမကိုမျက်နှာတုပ်ပေါ်အောင်လှမ်းပေးတယ်ရှုပ်ပနေတာ sorry ပါကျွန်တော်အမေကကျွန်တော်ဖွားသမျှကိုနောက်ကလိုက်ရှင်းပေးနေတာ
ခေါင်းနောင်မူးလာတယ်အခုတော့ရမ်းဖြစ်ထားလို့အမေမလာတရက်နှစ်ရက်ရှိသွားပြီပြောနေရင်စကော့ရဲ့ဖုန်းသံမြည်လာတယ်ဖုန်းကိုတစ်ချက်လှမ်းကြည့်ပြီးအိတ်ကထဲပြန်ထည့်လိုက်တယ်ပြောလို့တော့မဆုံးသေးဘူးအမေကမယံမနာကိုစိတ်ပူတတ်တာသမင်းစားကန်တဲ့ကိုကျမစကော့နောက်ကလိုက်သွားလိုက်တယ်ဟိုလူလွတ်သွားတာကျမတကယ်စိတ်မကောင်းပါဘူးကျမပြောလိုက်တယ်စကော့ကပခုံးတွန်နေအင်းခမရပြစ်တော့မဟုတ်ပါဘူးဟုတ်ကျွန်တော်ပြောချင်တာကခမားသာကျမသာအရင်တမမဟုတ်ခဲ့ရင်ပိုကောင်းမယ်ပေါ့စကော့ကကျမကိုကြောပေးပြီးကော်ဖီငှက်နေတယ်။ဒါပေမဲ့သူ့ကိုဖမ်းဖို့လဲတက်တီမမဲရမတွေ့ပါဘူး။ကော်ဖီကွက်ကိုကျမရှေ့မှာချပေးတယ်။ထိုင်ကုန်းမှာဝင်ထိုင်နေဇပွဲပြီးမှထောင်ထားတဲ့ဓာတ်ပုံတစ်ခုကိုမှောက်ထားတာကိုကျမသတိထားမိတယ်။စကော့ကစကားဆက်ပြောတယ်။ကာမဲရဲ့အိမ်ထဲမှာမိကန့်သပင်အစအနာတွေအရေးပြားအမှုံအမွားတွေတွေ့တယ်။ဒါပေမဲ့ကာမဲကမိကန့်သူ့စီလာလဲဝူးတယ်ဆိုတာကိုဝန်ခံတယ်။ဝန်ခံတယ်ဆိုတာဆက်ဆက်ချင်းတော့ညင်းသေးတယ်။ပြီးတော့မှလာဝူးတယ်ဆိုတာကိုဝန်ခံတာ။ဒါဆိုအစကဘာလို့လိန်တာလဲ။အဲ့ဒါကိုပြောတာသူ့အိမ်ကိုမိကန့်နှစ်ခါလာလဲဝူးတယ်လို့ပြောတယ်။စကားပြောဖို့လာတာတဲ့။ဘာရီပြောခဲ့တယ်လဲဆိုတာကိုတော့ပြောပြလို့မရဘူးလို့ပြောတယ်။ဆရာဝန်အနေနဲ့လူနာရဲ့လှုပ်ရွက်ချက်တွေကိုပြောပြခွင့်မရှိဘူးဆိုပဲထားပါတော့သပင်အစနာတွေတွေ့တာအောက်ထပ်မှာပဲတွေ့တာအိတ်ခန်းထဲမှာဘာမှမတွေ့ဘူးသူနဲ့မိကန်ဖောက်ပြန်နေတာမဟုတ်ပါဘူးလို့ကြိမ်ပြီးပြောတာပဲဒါပေမဲ့ဒီကောင်ကလူလိန်ဆိုတော့စကော့ရဲ့မျက်နှာကအထဲကိုပါကြုံဝင်သွားသလိုငငယ်လေးပဲကျန်တော့တယ်တကူလုံးလဲချိနေပြီးပြိုလဲတော့မလို့ပဲပြီးတော့သူ့ကားပေါ်မှာလဲသွေးအစအနာတွေတွေ့တယ်။ဖះရည်ဟုတ်တယ်တွေ့တဲ့သွေးအစအနာမိကန်နဲ့သွေးမျိုးစားအတူတူပဲ။ဒါပေမဲ့ DNA စစ်ကြည့်ဖို့အတွက်ကြတော့သွေးပမာဏကနည်းလွန်နေတဲ့။ဘာမှမဟုတ်တော့ပါဘူးတဲ့။ဘလို့ဘာမှမဟုတ်တော့တာလဲဆိုတာကျွန်တော်နားမလဲဘူး။မိကန်သွေးကိုသူ့ကားပေါ်မှာတွေ့ရလေ။စကော့ကခေါင်းခါတယ်။ခမားပြောတာမှန်တယ်။ဒီလူအကြောင်းပို့တိရလေးလေးပို့ပြီးတေးစားလေးလေးပဲစကော့ကကျမကိုတက်တက်ဆိုင်တီးပြီးပြောတယ်ဒီကောင်မိကန်နဲ့ဖောက်ပြန်နေတာအိတ်နေတာမိကန်ကမလို့ရှင်တော့ဘူးလို့ပြောမလို့သူမိကန်ကိုတခုခုလှုပ်လိုက်တာနေမှာတေးကြတယ်အဲ့ဒါပဲစကော့လက်လျှော့လိုက်ပြီးတဲ့နဲ့သူ့ကိုကျမအပြစ်မတင်ပါဘူးမိကန်ပြောက်သွားတာနှစ်ပတ်ကျော်ပြီဟန်ဖုန်းကိုလည်းတုံးထားတာမတွေ့ဘူးဘန်ကတ်သုံးပြီးပတ်စံထုတ်ထားတဲ့အထောက်အထားလည်းမရှိဘူး။ဘယ်သူမှလည်းသူ့ကိုမတွေ့မိဘူး။မိကန်ပြန်မလာတော့ပါဘူး။ကာမဲကရဲတွေကိုပြောသေးတယ်။မိကန်ထွက်ပြေးသွားတာဖြစ်နိုင်တယ်တဲ့။ဟုတ်လား။စကော့ကခေါင်းငိန်နေ။ကျွန်တော်နဲ့နေရတာမပြောလို့ထွက်ပြေးသွားတာဖြစ်နိုင်တယ်တဲ့။အာအဲ့ဒါရှင့်ကိုမသိင်္ဂါဖြစ်လာအောင်တမင်ပြောရနေမှာပါ။ရှင်တခုခုလှုပ်လိုက်တယ်လို့ထင်အောင်ခြောက်တွန်းတာ။ကျွန်တော်သိပါတယ်ဒါပေမဲ့ရဲတွေကလည်းဒီကောင်ပြောတာအကုန်ယုံတာပဲ။ရိုင်းလီဆိုတဲ့မိန်းမအဆိုးဆုံးပဲ။ကာမဲအကြောင်းပြောရရင်မျက်လုံးကိုတောက်နေတာပဲ။ကြိတ်ကြိုက်နေတာနေမှာ။တိုင်းတစ်ပါးသားတနာစရာကောင်းလေးပေါ့လေ။ပြောရင်နဲ့သူခေါင်းငိုက်ဆိုင်ချလိုက်တယ်။ကာမဲပြောတာဟုတ်ရင်လည်းဟုတ်မှာပေါ့။ကျွန်တော်နဲ့မိကန်နဲ့ရဟန်ကြီးကျယ်ဖြစ်သေးရဲ့လေ။ဒါပေမဲ့ကျွန်တော်နဲ့နေရတာမပြောဘူးဆိုတာတော့ယုံလို့မရဘူး။မပြောဘူးဆိုတာမဖြစ်နိုင်တာမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးထက်ခါထက်ခါပြောရင်သူ့ကိုယ်သူယုံလာအောင်ပြန်ပြောနေတယ်လို့ပဲဒါပေမဲ့ဖောက်ပြန်နေရဆိုကြတဲ့ကမပြောလို့ဖောက်ပြန်တာပေါ့ဟုတ်တယ်မဟုတ်လားအဲ့လိုလဲမဟုတ်ပါဘူးကျမပြောလိုက်တယ်ဟိုအာယုံလွှဲချခြင်းဆိုလားအဲ့လိုခေါ်တာတခုရှိတယ်လေစိတ်ကျမ်းမာရေးဆရာဝန်နဲ့စကားပြောရတဲ့အခါလူနာတွေကသူတို့ခံစားနေရတာတွေကိုဆရာဝန်အပေါ်ပုံချတတ်တယ်တဲ့ဆရာဝန်ဘက်ကတော့ငြင်းရမှာပေါ့သူတို့ခံစားနေရတာတွေဟာတကယ်မဟုတ်ဘူးဆိုတာဆရာဝန်ကပြောပြရမှာစကော့ကကျမကိုစိုက်ကြည့်နေတော့မယ်ကျမပြောတာတွေကိုကြားတော့မကြားဘူးထင်တယ်ခမားတော့ရောဘလို့ဖြစ်တာလဲသူကမေးတယ်ခမားလေခမားယောက်ျားကိုထားခဲ့တာပဲမဟုတ်လားအစ်စ်တယောက်တွေ့သွားလို့လားကျမခေါင်းခါလိုက်တယ်ပြောင်းပြန်သူကအန်နာကိုတွေ့သွားတာ sorry
သူပါဆက်မင်းမယ်ဆိုတာကိုကျမသိနေတယ်။သူမပြောခင်မှာကျမအရင်ဖြတ်ပြောလိုက်တယ်။အရင်ကတည်းကတောက်တာ။အိမ်အောင်မကွဲခင်ကတည်းကအရက်တောက်ဖြစ်တာ။ရှင်အဲ့ဒါကိုမေးချင်တာမဟုတ်လား။စကော့ကခေါင်းငိန်တယ်။ကျမတို့ကလေးယူဖို့ကြိုးစားနေတာ။ပြောနေရင်စကက်လုံးတွေကဗဇက်ဝမှာစို့ကျင်လာတယ်။အချိန်တွေဘလောက်ပဲကြာသွားပေမဲ့အခုထိဒီအကြောင်းကိုပြောလိုက်တိုင်းကျမမျက်ရည်လွယ်နေတော့မယ်။ Sorry ပါရပါတယ်စကော့ကပြောပြီးဘေးစင်ဘက်ကိုသွားပြီးရေတခွက်ခတ်ပေးတယ်ကျမရှေ့မှာချပေးတယ်ကျမလေချောင်းကိုရှင်းထုတ်လိုက်တယ်ခံစားချက်မပါပဲတက်နိုင်သလောက်ရှင်းပြလိုက်တယ်ကျမတို့ကလေးယူဖို့စ조사ပဲမဲ့မအောင်မြင်ဘူးကျမစိတ်သက်ကြပြီးအရင်စတော့တယ်ကြာလာတော့ကျမရဲ့တံကိုတွန်းမကန်နိုင်တော့ပဲตายရမယ့်နေရာအစ်စ်ကိုရှာတော့တာပဲအန်နာဆိုတဲ့မိန်းမကလည်းตายအောင်လုပ်ပေးခြင်းနေတာဆိုတော့အစင်သင့်မယ်ကျွန်တော်တကယ်စိတ်မကောင်းပါဘူးကျွန်တော်တို့လည်းခလေးယူဖို့ကြိုးစားနေတာမိခင်ကမယူခြင်းသေးဘူးပဲပြောနေတာအခုတော့စကော့မျက်ရည်တုပ်တဲ့အလှအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ခဏခဏစကားများတယ်မိခင်ထွက်သွားတဲ့နေ့ကအဲ့ဒီကိစ္စနဲ့ရန်ဖြစ်တာလားစကော့ကတက်ပြင်းချတယ်ထိုင်ကုန်ကနေမတ်တပ်ထားရက်တယ်မဟုတ်ဘူးတခြားကိစ္စတခုမတည့်ရက်ပြီးရေကိုစိတ်ဆိုးမှန်ဆိုတောက်ပြနေတယ်ညနေအိမ်ပြန်ရောက်တော့ကက်တီကအသင်းဆောင်နေတယ်မိဖို့ကြောင့်ထဲမှာမတည့်ရက်ပြီးရေကိုစိတ်ဆိုးမှန်ဆိုတောက်ပြနေတယ်အလုံးမှာအဆင်ပြေခဲ့ရဲ့လားနှကန်းကိုတင်းနေအောင်စီထားပြီးကက်တီကမေးတယ်သူသိသွားပြီကက်တီဒီနေ့ဒေးဗီယန်ယူစတန်ဘတ်မှာအစည်းအဝေးတစ်ခုရှိလို့သွားတယ်။အဲ့ဒီမှာမာတင်မိုင်းနဲ့တွေ့တယ်။မာတင်နဲ့ဒေးမီယန်နဲ့တွေ့တယ်ဆိုတာမှတ်မိတယ်မဟုတ်လား။ဒေးမီယန်ကုမ္ပဏီအတွက်မာတင်တို့ကအလုပ်လုပ်ပေးဘူးတယ်လေ။ကက်တီကက်တီကလက်ကိုမြှောက်ပြီးကားတယ်။ရေတငုံထပ်တော့တယ်။ရှင်အဲ့ဒီမှာအလုံးမလုပ်တော့တာလားနဲ့ချီနေပြီဆို။လားနဲ့ချီနေပြီတဲ့။ကျမမှာအယူမလိုပဲ။ဒေးမီယန်လည်းဘလောက်ရှက်သွားမလဲ။နောက်အလုပ်တစ်ခုလုပ်နေတာဖြစ်ပါစေလို့ကျမဆုတောင်းနေတာကျမကမပြောပြရသေးတဲ့နောက်အလုပ်တစ်ခုရှိသေးတယ်လို့ပြောပါနေ့တိုင်းအလုပ်သွားခြင်းအောင်စောင့်နေရလို့တော့မပြောပါနဲ့တောင်းပန်ပါတယ်နေ့တိုင်းကျမကိုညာထားတာလားမနဲ့ရောညာရောကျမကိုဇက်တိုက်လိန်ထားတာဘလို့ပြောပြရမှန်းမသိလို့ဘာလို့ဘလို့ပြောပြရမှန်းမသိရလဲဟင်ကတိရေငါတော့အရင်မူပြီးတောင်းကြလို့အလုပ်ထုတ်ခံလိုက်ရပြီလို့ပြောပြလို့မရဘူးလားကျမမျက်နှာကွက်ခနဲပြက်သွားတာမြင်တော့ကတိအတန်နဲ့နဲ့ပျော့သွားတယ် sorry ပါ sorry ဒါပေမဲ့ Rachel ကတိတယောက်ဟာတကယ်ကိုသဘောကောင်းလို့ပါတယ်ဒါပေမဲ့နေတိုင်းဘာတွေလုပ်နေရလဲဟင်ဘယ်ဟိုသွားနေရလဲတရက်လုံးဘာတွေလုပ်နေလဲလမ်းလျှောက်တယ်စာကြည့်တိုက်ကိုသွားတယ်တခါတလေပြာဆိုင်သွားတာလားတက္ကတလေပါဒါပေမဲ့ဘာလို့ကျမကိုမပြောပြရလဲဟင်ကတိကကျမနာကိုကက်လာတယ်ကျမပခုံးပေါ်ကိုလက်တင်နေပြောလိုက်တာမဟုတ်ဘူးပြောရမှာရှက်လို့ပြောပြရနဲ့ကျမငိုချလိုက်တယ်စိတ်ပြက်เสียနှာခေါင်းရှုံကျင်เสียမျက်ရည်တွေပါပဲဒါပေမဲ့မတက်နိုင်ဘူးကျမရှိုက်ရင်တီးရင်ငိုတော့ကတိခမညာကျမကိုဖတ်ထားပေးရှာတယ်။သပင်တွေကိုအသာတက်ပေးတယ်။အားလုံးအဆင်ပြေသွားမှာပါလို့ကျမကိုဖြောင်းပြတယ်။အဆင်ပြေသွားမှာပါ။ဘလို့အဆင်ပြေသွားမှာလဲဟင်။ကျမတကယ်ကြိုးကျင်နေပြီ။အရင်ထက်ကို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 ပုံမုံမိတော့မယ်။တော်တော်ကြာသွားတော့ကတိနဲ့ကျမဆိုဖာပေါ်မှာထိုင်ပြီးရင်းနှီးချမ်းတူတူတောက်တယ်။ကတိကကျမဘာဆက်လုပ်ရမယ်ဆိုတာကိုပြောပြတယ်။အရက်ဖြတ်ရမယ်။အလုံးလျှောက်ဖို့ပြင်ရစင်ရမယ်မာတင်မိုင်းကိုဖုံးဆက်ပြီးထောက်ခံစားပေးဖို့အတနာခံရမယ်လန်ဒန်ကိုသွားလိုက်ပြန်လိုက်လို့ပြီးအတိပယ်မရှိပတ်စံအကုန်ခံရထားစီးနေတာကိုရက်ရမယ်တကယ်ပြောတာဒီလောက်အကြကြီးဘလို့များဘာမှမလုပ်ပဲနေနိုင်တယ်လဲဟင်ကျမပခုံးတွန်းလိုက်တယ်မနေ့ဆိုရင်၈နာရီ၄မိနစ်ရထားကိုစီးတယ်ညနေကျတော့၅နာရီ56ရထားနဲ့ပြန်လာတယ်အဲ့ဒါကျမရထားပဲအဲ့ဒီဒစီပဲစီးတာပုံမှန်ပဲ
ဩဂုတ်၁ကြာတာပတိ2013မနက်ကျမမျက်နှာပေါ်မှာတခုခုဖုံးနေတယ်အသက်ရှူလို့မရပဲမွန်းနေပြီလက်နိုးလာတော့မှလီကိုအငမ်းမရရှူသွင်းရင်ရင်ဘတ်တွေအောင့်လာတယ်ကျမမျက်လုံးအပြူသားနဲ့ထားထိုင်လိုက်တယ်အခန်းထောက်မှာအမှောင်ကွက်ကြီးတစ်ခုရွေ့နေရင်တဖြည်းဖြည်းပူပြန့်လာနေတာအော်တော့မလို့ပါဇက်ကိုဟလိုက်တော့မှကျမတကယ်အိယာနိုးလာတယ်အခန်းထောက်ကိုပြန်ကြည့်တော့ဘာမှမရှိပါလားကရင်ပေါ်မှာထိုင်ရင်မျက်နှာကိုပြန်ဆန်းကြည့်တယ်ပါးပေါ်မှာမျက်ရည်တွေပေနေတယ်မနက်လေးငါနေပြီတရက်ပြီးတရက်အဆက်မပြတ်ရွာနေတဲ့မိုးကအခုထိမတိတ်သေးပဲပြတင်းတကားကိုတဝုံးဝုံးလာရိုက်နေတယ်ရင်တွေဒီလောက်တုံနေတာပြန်အိတ်လို့လဲရမှာမဟုတ်တော့ဘူးအောက်ထပ်မှာဝိုင်းနေနေကြံသေးလားမသိဘူးဒုတိယပလင်းကိုကောင်းအောင်မတောက်ရသေးဘူးထင်တယ်ဝိုင်းပလင်းကအခုလောက်ဆိုနှွေးနေရောပေါ့ကက်တီတွေ့သွားရင်သွန်ပြစ်လိုက်မှာဆိုလို့ဝိုင်းပလင်းကိုရေခဲတက်တာတည်းမထည့်ရဲဘူးလေမီတာဘောက်စ်ရဲ့အပေါ်မှာဗီရိုသေးသေးလေးရှိတယ်အဲ့ဒီထဲမှာပလင်းကိုဖွက်ထားတာလှေကားကိုခြေတံမကြအောင်ဖွက်ဖွက်ရှောက်ပြီးဆင်းလိုက်တယ်ဗီရိုတကားကိုဖွင့်ပြီးပလင်းကိုလှမ်းယူလိုက်တော့ပလင်းကပေါ့ပေါ့လေးပဲကျန်တော့တယ်တခွက်စာတော့ရှိပါမလားမသိဘူးဘာမှမရှိရထက်စားရင်တော်သေးတာပေါ့ကြံသမျှကိုမက်ခွက်ထဲကိုလောင်းထည့်လိုက်တယ်မက်ခွက်ထဲထဲတောက်မှကတိတွေ့သွားရင်ရေနွေးတောက်နေရလို့ပြောလို့ရမှာပလင်းကိုအမိုက်ပုံးနဲ့ထည့်လိုက်တယ်နွားနို့ဘူးတွေဘူးခွန်တွေရဲ့အောက်ကိုတိချာထိုးထည့်လိုက်တာအဲကန်းထဲကိုသွားတယ်တီဗီကိုဝင့်ပြီးအတန်ကိုပိတ်လိုက်တယ်ဆိုဖာပေါ်မှာထိုင်ချလိုက်တယ်။တီဗီမှာလာနေတာတွေကကလေးစီစဉ်တွေရဲ့ကြော်ညာဗီဒီယိုတွေရဲ့ပြီးတော့ Hollywood အနီးတဝိုက်ကိုဗီဒီယိုရိုက်ပြနေတယ်။ Hollywood ကတောအုပ်ခတ်သေးသေးလေးကျမအခုနေတဲ့နေရာနဲ့တိတ်မဝေးဘူး။ရထားပေါ်ကနေလှမ်းကြည့်ရင်ကောင်းကောင်းမြင်ရတယ်။မိုးရေတွေကြောင့်တောဆက်နဲ့ရထားလမ်းကြားအမြက်ကွင်းတွေပါရေမြုပ်ကုန်ပြီးဘာရီပြနေရလဲဆိုပြီးကျမတော်တော်ကြအောင်စိုက်ကြည့်နေမိတယ်။10စက္ကန့်15စက္ကန့်စက္ကန့်20အဖြူနဲ့အပြာလူတားတဲ့ကြိုးတွေကားတွေယာယီထိုးထားတဲ့တဲအဖြူရောင်တစ်ခုကျမရဲ့အသက်ရှူနှုန်းပိုမြန်လာတယ်ပိုတိုလာတယ်လုံးဝရက်သွားတယ်မိကန်သူအဲ့ဒီတော့အုပ်ထဲမှာပဲတစ်ချိန်လုံးရှိနေခဲ့တာပဲရထားလမ်းပေးရတော့တဲ့မှာမနေ့တိုင်းကျမဖြတ်သွားနေရတဲ့ခေါ်လီဝုဒ်တော့အုပ်ထဲမှာကမန်းကရန်တူးထားတဲ့ကျင်းတစ်ကျင်းထဲမှာမြုပ်သွားတာလားဒါမှမဟုတ်ဒီထက်ဆိုးတဲ့မဖြစ်နိုင်တဲ့အဖြစ်ဆိုးတစ်ခုခုလားတောနယ်ထဲမှာကြိုးတန်းလန်းနဲ့တယောက်ထဲတွဲလျားကျနေရများလားမိကန်မဟုတ်တော့ပါဘူးတခြားတယောက်ယောက်နေမှာပါဒါပေမဲ့တခြားတယောက်မဟုတ်ဘူးဆိုတာကိုကျမသိနေတယ်။သတင်းကြေညာတဲ့သူရဲ့မျက်နှာပြန်ပေါ်လာတယ်။ကျမတီဗီအတန်ကိုကျဲလိုက်တယ်။ကျမစိတ်ထဲမှာကြိုသိနေတဲ့သတင်းကိုကြားရဖို့နားဆင်ထားလိုက်တယ်။တကယ်အသက်ရှူရက်သွားခဲ့တာကျမမဟုတ်ဘူးမိကန်။ဟုတ်ပါတယ်။သတင်းကြေညာတဲ့သူကပြောတယ်။နားထဲမှာတက်ထားတဲ့ကြိယာကိုဖိပြီးသတင်းဌာနကိုလှမ်းပြောနေတာ။ဟောလီဝုဒ်တောအုပ်အဆက်ကရေရှမ်းနေတဲ့ကွင်းပြင်ထဲမှာအမျိုးသမီးတဦးရဲ့ရုပ်အလောင်းကိုတွေ့ရှိခဲ့တယ်လို့ရဲအဖွဲ့ကအခုပဲအတည်ပြုပေးလိုက်ပါပြီ။မီဂန်ဟေးဝဲလ်ရဲ့အိမ်နဲ့အခုအလောင်းတွေ့တဲ့နေရာဟာ9မိုင်လောက်ပဲဝေးတယ်လို့သိရပါတယ်။ Mrs. Megan Hewell ဟာဇူလိုင်လအစောပိုင်းကတည်းကအတိအကျပြောရရင်ဇူလိုင်လ13ရက်နေ့ကတည်းကပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်။အနန့်ခံခွေးတွေရဲ့အကူအညီနဲ့ရှောက်ခွေးတွေ့ရှိခဲ့တဲ့အခုရုပ်အလောင်းဟာမီဂန်ဟစ်ဝဲဟုတ်မဟုတ်တရားဝင်အတည်မပြုရသေးပေမဲ့ရဲတပ်ဖွဲ့ရဲ့ယူဆချက်အရမီဂန်ဟစ်ဝဲရဲ့အလောင်းဖြစ်ဖို့သေချာသလောက်ရှိတယ်လို့သိရပါတယ်။မီဂန်ဟစ်ဝဲရဲ့အမျိုးသားဖြစ်သူကိုလည်းအကြောင်းကြားပြီးဖြစ်တယ်လို့ထပ်မံသိရှိရပါတယ်။သတင်းကြေညာတဲ့သူကပြောနေရင်ခဏရပ်သွားတယ်ကိုဘက်ကလမ်းမေးတာကိုနားထောင်နေတာထင်တယ်။ဒါပေမဲ့ကျမနားထဲမှာသွေးတွေတရုတ်တရုတ်တိုးပြီးဘာမှမကြားရဘူး။မက်ခွက်ကိုကုံအောင်မောတောက်လိုက်တယ်။
တဲ့ရင်ကျညာတဲ့သူကဆက်ပြောတယ်ဟုတ်ပါတယ်အလောင်းကိုတော့ဦးထဲမှာမြုပ်ထားတာလို့ယူဆရပါတယ်အခုရက်ပိုင်းမှာအဆက်မပြတ်ရွာလိုက်တဲ့မိုးကြောင့်မြုပ်ထားရကနေပြန်ပေါ်လာတာဖြစ်နိုင်ပါတယ်ဆိုးလိုက်တာကျမထင်ခဲ့တာထက်အစာပေါင်းများစွာပိုဆိုးနေတယ်မိခင်မျက်နှာကိုမြင်ရပြီရွှန့်ထဲမှာမြုပ်နေတဲ့ပျက်စီးနေတဲ့မျက်နှာသူ့လက်မောင်းဖြူဖြူတွေကကျင်းထဲကနေရုံးကန်ကုတ်ကက်ထွက်ဖို့ကြိုးစားနေသလိုမြေကြီးတွေကနေထိုးထွက်နေတယ်။ကျမအစာအိမ်ထဲကအချင်းရီတွေလဲပင်ဝါအထိစောင့်တက်လာတယ်။အပေါ်ထက်ကိုပြေးတက်သွားပြီးအန်ချလိုက်တယ်။ညနေဒီနေ့တရက်လုံးအိပ်ရာထဲမှာပဲအချိန်ကုန်သွားတယ်။ခေါင်းထဲကအတွေးအစာတွေကိုတစ်ခုချင်းပြန်ဆက်ကြည့်နေတာ။စနေနေ့ညရဲ့အိမ်မက်လူလူတကယ်လူလူအပိုင်းအစာတွေပြန်မြင်မြင်နေတာတွေအားလုံးကိုပုံပေါ်လာအောင်စ조사ပြီးဆက်ဆက်ကြည့်တယ်ပို့ပြီးရှင်းရှင်းလင်းလင်းမြင်ရအောင်ကျမခေါင်းထဲပေါ်လာတာတွေကိုအကုန်ချရေးလိုက်တယ်စာရွက်ပေါ်ခဲတံချစ်တဲ့အတန်ကလူတယောက်စကားတူတူပြောနေသလိုကျမစိတ်ထဲမလုံမလဲဖြစ်လာတယ်ဒီအိမ်ထဲမှာကျမအပြင်တခြားဘသူရောက်နေသလဲကျမအခန်းတကားအပြင်မှာဘသူရှိနေသလဲမိခင်ကိုပဲမြင်အောင်နေတယ်တကားဖွင့်ရမှာကိုကြောက်တောင်ကြောက်နေမိတယ်။ဖွင့်လိုက်တော့လဲအပြင်မှာဘာမှမရှိပါဘူး။အောက်ထပ်ကိုဆင်းပြီး TV ကိုဖွင့်လိုက်ပြန်တယ်။ TV မှာပြနေတဲ့ပုံတတော်များများကမနက်ကတွေ့ပြီးသားပုံတွေပါပဲ။မိုးရေတွေရွှဲရွှဲဆိုနေတဲ့တောဆက်ရွှန့်ပေနေတဲ့လမ်းပေါ်ကရဲကားတွေကြောစိမ့်စရာကောင်းတဲ့ယာယီတဲအဖြူပြီးတော့မိခန့်တပ်ပုံမပြက်စီမထိခိုက်သေးတဲ့အသက်ရှင်နေသေးတဲ့အချိန်လုံးကဓာတ်ပုံမိခင်ကဓာတ်ပုံထဲမှာကင်မရာကိုစိုက်ကြည့်ပြီးပြုံးနေတယ်စကော့ကိုလည်းတီဗီမှာတွေ့ရတယ်အိမ်ဝါမှာပိတ်ဆောင်နေကြတဲ့ဓာတ်ပုံဆရာတွေကိုတွန်းဖယ်ပြီးအိမ်ထဲကိုဝင်သွားတာသူနဲ့အတူတူရိုင်းလီလည်းပါတယ်ပြီးတော့ကာမဲရဲ့ရုံးကန်းဓာတ်ပုံကာမဲကိုတော့မတွေ့ဘူးအတန်ကိုမကြားခြင်းပင်မဲ့ကျမတိတ်ဆိတ်နေတဲ့တန်ကိုမခံနိုင်တာနဲ့တီဗီတန်ကိုကျဲလိုက်တယ်။ရဲတွေကပြောတယ်။အလောင်းကိုစစ်စစ်ကြည့်တော့တည်နေတာနှစ်ပတ်သုံးပတ်လောက်ရှိပြီတဲ့။ဘာဒဏ်ရာနဲ့တည်တယ်လဲတော့မပြောသေးဘူး။ဒါပေမဲ့လိန်ကိစ္စကြောင့်အသက်ခံရတာမဟုတ်ဘူးလို့ပြောတယ်။အဓိပ္ပာယ်မရှိလိုက်တာ။သူတို့ပြောချင်တာကမတိန်ချင်ပြီးအသက်ခံရတာမဟုတ်ဘူးလို့ပြောချင်တာပါ။ဟုတ်ပါတယ်။ကံကောင်းပါတယ်။ဒါပေမဲ့မရင်းချင်းမခံရတိုင်းလိန်ကိစ္စကြောင့်အသက်ခံရတာမဟုတ်ဘူးလို့ဘလို့တက်အပ်ပြောမလဲ။ခါမဲကမိကန်းအောင်အပိုင်လိုချင်တယ်။ဒါပေမဲ့မရဘူး။မိကန်းဖျက်မယ်လို့ပြောတော့သူမခံမရနိုင်ဖြစ်သွားတယ်။ဒါလဲလိန်ကိစ္စနဲ့ဆိုင်နေရပဲမဟုတ်ဘူးလား။တင်းအောင်ဆက်မကြည့်နိုင်တော့ဘူး။အပေါ်ဓာတ်ကိုပြန်တက်။အိတ်ခန်းထဲဝင်ပြီးဆောင်းအောက်ကိုတိုးလိုက်တယ်။လက်ကင်အိတ်ထဲကပစ္စည်းတွေကိုအကုန်ထုတ်ကြည့်တယ်။မှတ်ထားသမျှမှတ်စုတွေကိုပြန်စစ်ကြည့်တယ်။ပြန်ကျဲဝေဝါးနေတဲ့အရိတ်သာသာမှတ်ညံအပိုင်းအစတွေကိုလိုက်ဖမ်းရင်းကျမစဉ်းစားမိတယ်။ငါဘာလို့မှတ်မိဖို့စူးစမ်းနေရလဲ။ဘာအတွက်လဲ။မိကန်ဇွန်23ကျတာပရီ2013မနက်ဒီလောက်ပူနေတာဘလို့အိပ်ပြောမလဲ။တကူလုံးရားကြည့်ကြည့်ဖြစ်နေတယ်။ရင်မက်မှာလည်းအနီကွက်တွေထနေပြီ။ဘလို့မှတက်တောင့်တက်တာနေလို့မရဘူး။စကော့ကိုလုံးကလည်းနှွေးလိုက်တာ။သူ့ဘေးမှာအိပ်ရတာ။မိဖို့ဘေးအိပ်ရတယ်လို့ပဲ။သူနဲ့ဝေးအောင်ဟိုဘက်ကိုတိုးရင်တိုးရင်ဂရင်မော်ရအောင်ပြုတ်ကြတော့မယ်။ဒါတောင်ကျမချုံထားတဲ့ဆောင်းကိုတွန်းချလိုက်ပြီ။အခန်းပိုတွေကဆိုဖာပေါ်မှာသွားအိပ်ရင်ကောင်းမလားစဉ်းစားသေးရဲ့။ဒါပေမဲ့စကော့သိရင်ရန်ရှာအောင်မှာအခန်းပိုဆိုတာလိုမှသုံးမှုထားထားတာအဲ့ဒီမှာတယောက်တည်းသွားအိပ်ပြီးဘသူအကြောင်းစဉ်းစားမလို့လဲဘာညာတခါတလေကျမပိတ်អော်ပြလိုက်ခြင်းနဲ့ကျမကိုလှုပ်ပေးပါတော့ထွက်သွားပြရစီတော့အသက်ရှူပြရစီတော့အိပ်မပြောတဲ့အပြင်စိတ်ပါဆိုးလာပြီးစိတ်ကူးထဲမှာတယောက်တည်းရန်ဖြစ်နေရင်မောလာပြီးခေါင်းထဲမှာလည်းအတွေးတွေကတလဲလဲအသက်ရှူမဝါဘူးဒီအိမ်ဟာဘယ်တော့ကဘလို့အရန်သေးပြီးကြုံသွားတာလဲဘယ်ချိန်တော့ဆပြီးကျမဘွားဟာပြင်းစရာလုံးလုံးဖြစ်သွားတာလဲကျမတကယ်လိုချင်ခဲ့တာဒါပဲလားမမှတ်မိတော့ဘူးလွန်ခဲ့တဲ့တစ်လနှစ်လလောက်တုန်းကကျမတော်တော်ကိုအဆင်ပြေနေတာ
အခုတော့အိတ်လို့မရဘာမှစဉ်းစားလို့မရထွက်ပြေးခြင်းနဲ့စိတ်ကိုထိန်းလို့မရညာဘက်အိတ်မပြောတဲ့အချိန်တွေတိုင်းလဲတယောက်ယောက်ကဘေးကနေထွက်သွားလိုက်တော့ဆိုပြီးတူတူလေးလာပြောနေတယ်လို့ကြားနေမိတယ်မျက်လုံးကိုမိတ်လိုက်ရင်အတိတ်ကပုံရိပ်တွေနဲ့ဖြစ်ချင်ခဲ့တဲ့ဘဝတွေလိုချင်တယ်လို့အိမ်မက်မက်ခဲ့တဲ့အရာတွေရခဲ့ပြီးမှပြန်လှည့်ပြစ်ခဲ့တဲ့ပိုင်ဆိုင်ခြင်းတွေခေါင်းထဲမှာပြည့်သိပ်ကြက်ညက်လာတယ်ဘလို့လုပ်ပြီးတက်တောင်းတက်တာရှိပါမလဲဘယ်ဟိုပဲသွားသွားထွက်ပေါက်မရှိတော့တဲ့နေရာတွေကြီးပဲလေပိတ်ထားတဲ့ပကြီးပြာခန်းဒီလမ်းမပေါ်ကအိမ်တွေအသေးအတန်ဆက်စုခြင်းနေကြတဲ့အိမ်နီးနာချင်းမိန်းမတွေပန်းချန်နောက်ဘက်ကရထားလမ်းနဲ့ဟိုဘက်ဒီဘက်အဆက်မပြတ်ပြေးနေတဲ့ရထားတွေကလူတွေကိုတနေရာကနေတနေရာကိုမနာတမ်းခေါ်သွားပေးနေတာကိုလှမ်းတွေ့မိတိုင်းဘဲမမြောက်ပဲတနေရာထဲမှာပိတ်မိနေတဲ့ကျမကိုလှောင်နေတယ်လို့ပဲယူတော့မယ်ထင်တယ်အရင်လားတွေတုန်းကတကယ်ကိုနေပြန်ကောင်းကျင်နေတာပြန်ကောင်းတော့မလို့ပဲပိုတက်တာလာတာပဲအဲ့လိုလဲပျော်သေးတယ်အိမ်မက်ဆိုးတွေလည်းရောက်မလာသေးဘူးအသက်ရှူလို့လက်ဆက်သေးတယ်အရင်ကတည်းကလည်းထွက်ပြေးခြင်းစိတ်ကရှိခဲ့တယ်ဆိုတာဟုတ်ပါတယ်ဒါပေမဲ့အခုလိုအဆက်မပြတ်ကြီးတော့ဖြစ်မနေဘူးလေဒေါက်တာခမင်းနဲ့စကားပြောရတာလေကျမကိုတော်တော်လေးတက်တာစေခဲ့ပါတယ်အဲ့ဒါတော့ငြင်းလို့မရဘူးသူ့ကိုကျမတကယ်သဘောကျခဲ့တာကျမကိုပိုစိတ်ချမ်းသာလာအောင်လှုပ်ပေးနိုင်ခဲ့တဲ့သူအခုတော့အဲ့ဒါတွေအားလုံးတဝက်တစ်ပြက်နဲ့ကျန်ခဲ့ပြီဘာမှအကောင့်ထဲပေါ်မလာဘူးကျမအဖြစ်ပါပဲအတုံးမကြတာပါအငင်းခံရတာကိုမကြိုက်တိုင်းခလေးလိုစူပူစောင်းအောင်မိခဲ့တာအရှုံးတန်ကိုပိုပြီးခံနိုင်အောင်ကြိုးစားရအောင်မယ်အခုပြန်တွေးမိရင်ရှက်စရာပဲတွေးလိုက်ရင်မျက်နှာတွေပူလာတယ်ဒီလိုပုံစံနဲ့တော့လမ်းမခွဲခြင်းဘူးကျမလူကောင်းတယောက်ဖြစ်လာတာကိုသူ့ကိုမြင်စေခြင်းသေးတယ်သူ့စီကိုနောက်တစ်ခါထပ်သွားရင်အရင်လိုပဲကုညီအောင်မယ်ထင်ပါတယ်သူကအဲ့ဒီလိုသဘောကောင်းတဲ့သူမျိုးလေဇလန်းကိုအဆုံးထိရောက်တည်အထိကျမပြောပြခြင်းသေးတယ်တယောက်ယောက်ကိုတစ်ချိန်တစ်ခါတော့အပီးထိပြောပြပါရစေပါဇက်ကနေဖွင့်အံချလိုက်မှဖြစ်မယ်မဟုတ်ရင်အထက်ကနေလှိုက်စားသွားတော့မှာသူတို့ခြံထားခဲ့တဲ့ကျမရဲ့ရှင်ဘက်ထဲကဂလိုင်ပေါက်ဟာကြီးတစ်ထပ်ကြီးလာပြီးလူကိုပါမျိုးချသွားတော့မှမာနကိုခဏသိမ်းထားပြီးသူ့စီကိုသွားမှဖြစ်မယ်။သူနားထောင်မှဖြစ်မယ်။သူနားထောင်အောင်လုပ်ရမယ်။ညနေစကော့ကကျမတာယာနဲ့ရုပ်ရှင်သွားကြည့်နေတယ်လို့ပဲထင်နေတယ်။ကာမဲရဲ့အိမ်ရှိမှကျမရောက်နေတာ15မိနစ်ရှိပြီ။တကားခောက်ဖို့အားမွေးနေတာအရင်တစ်ခေါက်ကဖြစ်ခဲ့တာတွေကြောင့်သူကျမကိုဘလို့အကြည့်မျိုးနဲ့ကြည့်မလဲမသိဘူးကြောက်လိုက်တာကျမတကယ်တောင်းပန်ချင်ပါတယ်ဆိုတာကိုသူသိအောင်ပြမှဖြစ်မယ်အဲ့ဒါကြောင့်လဲကျမဒီနေ့အဝတ်အစားကိုရိုးရိုးပဲဝတ်လာတာဂျင်းမောင်မီနဲ့တီရှပ်မိတ်ကပ်ကပါတယ်ဆိုရင်လောက်ပဲသွေးဆောင်ဖျားရောက်မှုထက်ရောက်လာတာမဟုတ်ဘူးဆိုတာသူသိဖို့လိုတယ်လူခေါ်ကောင်းလောင်းကိုနှိပ်လိုက်တဲ့အချိန်မှာကျမနှလုံးခုန်တာတော်တော်မြန်နေပြီ။တကားလာမဖွင့်ဘူး။အိမ်ထဲကမီးတွေကြတော့ဖွင့်ထားတယ်။ကျမအခုအပြင်မှာရက်ဆောင်နေတာကိုသူအထက်ကနေမြင်သွားလို့လား။မသိချင်အောင်ဆောင်နေရင်ကျမပြန်သွားမှာပဲဆိုပြီးတကားလာမဖွင့်တာလား။ဟင်အင်းမပြန်ဘူး။ကျမဘလောက်ခေါင်းမာတယ်ဆိုတာသူမသိသေးလို့။ဆုံးဖြတ်ပြီးသွားရင်ကျမကိုဘယ်သူမှတော်ယုံနဲ့တားလို့မရဘူး။နောက်ထပ်တစ်ခေါက်ထပ်နှိပ်လိုက်တယ်။သုံးခေါက်မြောက်မှာတကားပွင့်သွားတယ်။ကာမဲကအားကစားပေါင်းမီရှင်နဲ့တီရှပ်အဖြူကိုဝတ်ထားတယ်။ဖက်နှက်စီးမထားဘူး။သူ့စပင်တွေစိုးနေတယ်။မိကန်သူ့အတန်ကအံ့ဩသွားတဲ့အတန်ဒေါသတော့မပါဘူး။ကျမတာထွက်မစိုးဘူးပြောရမယ်။ဘာဖြစ်လို့လဲမိကန်နေကောင်းရဲ့လား။ Sorry ပါ။ကျမပြောလိုက်တယ်။သူကဘေးကိုဖယ်ပေးပြီးကျမကိုအထည်ပေးဝင်တယ်။အရန်ကျေးဇူးတင်တဲ့စိတ်ကကျမကိုယ်ထဲကိုစီးဝင်သွားလိုက်တာမသိရင်ချစ်စိတ်လိုတောင်ထင်ရတယ်။သမင်းစားခန်းထဲကိုကျမကိုခေါ်သွားတယ်။တခန်းလုံးပွားစားတက်နေတာပဲ။ဘေးစင်ထဲမှာမစေးရသေးတဲ့ပုခံတွေအပြည့်။အပြင်ကနေမှားစားထားတဲ့အစားအသောက်ဘူးကွန်တွေကလည်းအမိုက်ပုံးနဲ့မဆက်တော့ဘူး။ကာမဲလည်းကျမလိုပဲစိတ်ကြယောဂါဖြစ်နေရများလားမသိဘူး။ကျမဗမာထိုင်ရမယ်မသိရနဲ့ထမင်းစားကန်းအဝါမှာပဲ
မတည့်ရက်နေလိုက်တယ်။ကာမဲကကျမမျက်နှာချင်းဆိုင်ရာကောင်တာပေါ်မှာမှီပြီးရက်တယ်။လက်တွေကိုပိုက်ထားတယ်။ကျွန်တော်ဘာကူညီပေးရမလဲ။သူကမေးတယ်။ဆရာဝန်မျက်နှာပြီးပြန်ဖြစ်သွားပြီ။ခံစားချက်မရှိဖတ်လို့မရတဲ့မျက်နှာ။သူ့ပါကိုစွဲစိတ်ပြစ်လိုက်ခြင်းနဲ့ပြုံးလာအောင်လို့။ကျမပြောစရာရှိလို့ကျမပြောနေရင်ရက်သွားတယ်။ချက်ချင်းကြီးအဲ့ဒီအကြောင်းကိုပြောလို့မဖြစ်ဘူးလေ။စကားပလင်ခံဖို့လိုသေးတယ်။စကားလွှဲလိုက်တယ်။အရင်တစ်ခေါက်ကဖြစ်သွားတာကိုတောင်းပန်ပါတယ်။နောက်ဆုံးတစ်ခေါက်ကလေ။ရပါတယ်။သူကဖြေတယ်။ဘာမှမဖြစ်ပါဘူး။ခမားတယောက်ယောက်နဲ့စကားပြောခြင်းလွှဲပေးပါမယ်။ကျွန်တော်ကိုယ်တိုင်တော့အဲ့လိုတော့မလုပ်ပါနဲ့။မိကန်းခမားကျွန်တော်နဲ့ဆက်ပြလို့မရတော့ဘူး။ဟုတ်။သိပါတယ်။သိတယ်။ဒါပေမဲ့တခြားတယောက်နဲ့တော့အစအနေပြန်မစကြင်ဘူးလေမဖြစ်နိုင်ဘူးကျမတို့ဒီလောက်ခရီးရောက်ပြီးမှဘလို့ပြန်စရမလဲအခုတခါပါပဲတစ်ခေါက်ပဲပြောပြစီဒီတခါပြီးရင်ကျမမလာတော့ပါဘူးဘယ်တော့မှလည်းမနှောက်ယှက်တော့ပါဘူးကာမဲကခေါင်းကိုတစ်ဖက်ဆောင်းလိုက်တယ်ကျမပြောတာကိုသူယုံမုံမရဘူးအခုလက်ခံလိုက်ရင်နောက်ကိုဘယ်တော့မှပါထုတ်လို့ရတော့မှာမဟုတ်ဘူးလို့တွေးနေမှာနားထောင်ပေးပါတကယ်ပြောတာဒီတက်ခါပါပဲကျမစကားကိုနားထောင်မိမဲ့သူတယောက်လိုနေလို့ပါခမားယောက်ျားရောသူကမေးတယ်ကျမခေါင်းခါလိုက်တယ်ဟင်အင်းသူ့ကိုပြောပြလို့မရဘူးအခုမှသွားပြောလို့ဘလို့မှမဖြစ်နိုင်ဘူး तू ကျမကိုမိခံလို့မြင်လို့ရတော့မှာမဟုတ်ဘူးတခြားမိမတယောက်လိုပဲမြင်တော့မှာကျမကိုခွင့်လွှတ်မှာလည်းမဟုတ်ဘူးကာမဲကျမတောင်းပန်ပါတယ်ဒီစကားတွေကိုထုတ်မပြောရဘူးဆိုရင်ဘယ်တော့မှအိပ်ပြောတော့မှာမဟုတ်ဘူးလို့ခံစားနေရလို့ပါတငယ်ချင်းတယောက်အနေနဲ့ဆရာဝန်တယောက်အနေနဲ့နားထောင်ပေးပါသူဟိုဘက်လှည့်သွားတယ်ကျမစိတ်ဓာတ်တွေဟိုးအောက်ကိုထိုးကျသွားတယ်သူကဘီလိုထဲကနေဝိုင်ခွက်နှစ်ခွက်ကိုထုတ်လိုက်တယ်တငယ်ချင်းတယောက်အနေနဲ့ပဲနားထောင်ပေးပါမယ်ဝိုင်တော့အောင်မလားသူကကျမကိုအဲကန်းနဲ့ခေါ်သွားတယ်။အဲကန်းကမိန်ပြပြပဲတိတ်မလဲမှု။အဲကန်းနဲ့မှလည်းမရှင်းမလဲမတတ်မရပါပဲ။အဲကန်းအလင်မှန်သပွဲနာမှာကျမတို့နှစ်ယောက်မျက်နှာချင်းဆိုင်ထိုင်လိုက်ကြတယ်။ဇပွဲပေါ်မှာသတင်းစာတွေမဂ္ဂဇင်းတွေအစားအသောက်မှတဲ့မီနူးတွေပုံထက်နေတယ်။ကျမလက်ထက်ရဝိုင်ခွက်ကိုကြစ်ကြစ်ပါအောင်ဆုပ်ထားတယ်။တန်ငုံတောက်လိုက်တယ်။ဝိုင်ကနေရဲပြီးဖုန်နှံ့တင်းနေတယ်။အေးတော့အေးပါတယ်မျိုးချပြီးနောက်တငုံထပ်တောက်လိုက်တယ်သူကကျမဘာပြောမလဲစောင့်နေတယ်ဒါပေမဲ့ဒီအကြောင်းကိုစပြောရမှာထင်တာထက်ပိုခက်နေတာဆယ်စုနှစ်တခုစာလျှို့ဝှက်ထားခဲ့တဲ့အရာကျမလူဖြစ်လာတဲ့တက်တန်းရဲ့သုံးပုံတစ်ပုံစာလောက်ကြာအောင်ဖွက်ထားခဲ့တဲ့အရာလေထုတ်ပြောဖို့ဆိုတာထင်တယ်လို့ပဲလွယ်ပါမလဲဒါပေမဲ့မပြောလို့လည်းမဖြစ်တော့ဘူးအခုထုတ်မပြောရင်ပြောရတဲ့တက်တီကိုကျမဘယ်တော့မှပြန်ရမှာမဟုတ်ဘူးလေမပြောရတဲ့စကားလုံးတွေဟာကြာလာရင်အပီးတိုင်ပျောက်ဆုံးသွားတော့မှာပဲဒါမှမဟုတ်လဲပင်အဝမှာလာတက်နေပြီးအသက်ရှူချက်တေအောင်ညှက်တက်တော့မှာကျမမက်နဲ့အတူတူနေခဲ့တာဟော့ခမ်ဘက်ကအိမ်စုံလေးတစ်လုံးမှာတူတူနေခဲ့တာရှင်ကျမအဲ့ဒီအကြောင်းပြောပြပြီးထင်းနေနော်အဲ့ဒီအိမ်ရှိတဲ့နေရာကအရန်ကိုခေါင်းတာအနည်းဆုံးအိမ်ကနှစ်မိုင်သုံးမိုင်လောက်ဝေးတယ်နီနီနာနာမှာဘာဆိုင်မှလည်းမရှိဘူးဆက်ဆာချင်းတော့အဲ့ဒီအိမ်မှာပါတီပွဲတွေခဏခဏလုပ်ဖြစ်တယ်အဲ့ဒီတော့အိမ်မှာလာအိပ်တဲ့လူတယောက်မဟုတ်တယောက်ရှိနေတာအဲ့ကန်းနဲ့ကဆိုဖာပေါ်မှာအိပ်ပျော်သွားတဲ့သူနဲ့အိမ်အပြင်ဘက်ကဒန်းပေါ်မှာအိပ်ပျော်သွားတဲ့သူနဲ့ထားပါတော့ဒီလိုနဲ့ကြာလာတော့မက်ရောကျမရောပါတီတွေလုပ်ရတာစိတ်ကောင်းလာတယ်။မက်လည်းသူ့အပေါင်းအသင်းတွေနဲ့ဖြည်းဖြည်းချင်းအဆက်အသွယ်ပြတ်သွားတယ်။နည်းနည်းကြာလာတော့ကျမနဲ့မက်နှစ်ယောက်တည်းကျန်တော့တယ်။တခါတလေကြာရင်ရက်တွေတော်တော်ကြာသွားတဲ့အထိအိမ်ုံဧည့်သည်တယောက်မှရောက်မလာဘူး။ကျမတို့ဘဲမှလည်းမသွားဖြစ်ဘူး။ဝဲစရာတစ်ခုခုရှိရင်ဓာတ်ဆီဆိုင်နဲ့တွဲဖွင့်ထားတဲ့ကုန်းဆုံဆိုင်မှာပဲဝယ်လိုက်တယ်။ပြန်စင်းစားချင်းအဲ့လိုနေနိုင်ခဲ့တာကိုအံ့ဩမိတယ်။ဒါပေမဲ့အရင်ကဖြစ်ခဲ့တာတွေရှုပ်ခဲ့သမျှယောက်ျားတွေအဲ့အရာတွေနဲ့ရှင်းလိုက်ရင်မက်နဲ့နှစ်ယောက်တည်းနေရတာကိုကျမသဘောကျခဲ့ပါတယ်။မက်ရဲ့ကျမရဲ့
ရထားလမ်းဟောင်းတွေရဲ့မြက်ပင်တွေတဲတောင်ကုန်းတွေရဲ့အမြဲလှိုင်းထန်နေတဲ့မိခွေအောင်ပင်လယ်ကြီးရဲ့ကာမဲကခေါင်းကိုဆောင်းပြီးပြုံးနေကျမရင်ထဲမှာလှက်ခနဲဖြစ်သွားတယ်။နေချင်းစရာနေရပါပဲ။ဒါပေမဲ့ခမည်းကဗျာဆန်းအောင်အတင်းကြီးလှုပ်ပြောနေရလို့မထင်မိဘူးလား။အမြဲလှိုင်းထန်နေတဲ့မိခွေအောင်ပင်လယ်ကြီးဆိုတော့ဟင်းအင်းကျမလက်ကပြလိုက်တယ်။ကဗျာဆန်းအောင်တမင်လှုပ်ပြောနေတာမဟုတ်ဘူး။ Norfolk မြောက်ပိုင်းကိုရှင်မရောက်ဘူးလား။လှိုင်းအမြဲတမ်းထန်နေတာ။ပင်လယ်ကလည်းမိခွေအောင်တန်းနေတာ။ကမဲကအရှုံးပေးတဲ့ပုံနဲ့လက်မြောင်းလိုက်တယ်ဟုတ်ပါပြီကျမစိတ်ထဲအတော်လေးနေသာတိုင်းသာရှိသွားတယ်လေဘင်းတွေပခုံးတွေမှာတင်းနေတာတွေနည်းနည်းလျော့သွားတယ်ဝိုင်းကိုနောက်တငုံထပ်တောက်လိုက်တယ်အခုတော့တိတ်မခါတော့ဘူးမက်ခ်နဲ့နေရတာတကယ်ကိုပျော်ခဲ့ပါတယ်ကျမကြိုက်တတ်တဲ့နေရာကျမသဘောကျတဲ့ဘဝမျိုးမဟုတ်ပေမဲ့ဘန်တည်သွားပြီးတော့နောက်ပိုင်းဆက်ဖြစ်တာတွေနဲ့ရှင်လိုက်ရင်မက်နဲ့နေခဲ့ရတာကိုကျမသဘောကျတယ်။ကျိနဲ့တက်သွားတယ်။မက်ကကျမကိုကယ်တင်လိုက်တာ။ကျမကိုချစ်တယ်၊ဂရုစိုက်တယ်၊လုံခြုံအောင်လဲကာကွယ်ပေးခဲ့တယ်။ပြီးတော့မက်ကပြောစရာကောင်းတဲ့ပြင်းစရာကောင်းတဲ့ယောက်ျားမျိုးမဟုတ်ဘူး။အမှန်တိုင်းပြောရရင်တော့ကျမတို့နှစ်ယောက်စလုံးကမူးယစ်ဆေးပေါင်းစုံလုပ်နေခဲ့တာ။မူးယူပြီးကြောင်နေမှတော့ပြင်းဖို့မကောင်းတော့ဘူးလေ။ဒါပေမဲ့တကယ်ပြောတာပါ။ကျမတကယ်ကိုပြောခဲ့တာ။ကမဲကခေါင်းညိနေကျွန်တော်နားလေပါတယ်ဒါပေမဲ့ခမည်းခုပြောနေတဲ့ပြောရှင်မှုကရေရှည်ခံတဲ့ထိန်းထားလို့ရတဲ့ပြောရှင်မှုမျိုးမဟုတ်ဘူးလေကျမရည်လိုက်တယ်အဲ့ဒီတော့ကကျမအသက်က18နှစ်ပဲရှိသေးတာလေကျမကိုစိတ်လှုပ်ရှားအောင်လုပ်နိုင်တဲ့ကျမချစ်တဲ့ယောက်ျားနဲ့တူတူနေခွင့်ရတာလေမိဘတွေစီကလည်းထွက်ပြေးခွင့်ရခဲ့တယ်ပြီးတော့တည်သွားတဲ့အကူတတိယကျင်စရာအောက်မေ့ကျင်စရာနေရာတွေကနေလဲထွက်ပြေးလာခဲ့ပြီအားလုံးရဲ့လောင်းရိပ်ကနေလွတ်ထွက်လာတာလीရေရှည်ခန္ဓာထိန်းထားလို့ရတာမရတာတွေကျမမသိဘူးခဏလေးပဲပျော်ရပျော်ရပျော်ဖို့လိုခဲ့တာလीပြီးတော့ဘာဆက်ဖြစ်တယ်လဲအခန်းကပူမှောင်သွားတယ်လို့ထင်ရတယ်ဘယ်တော့မှထုတ်မပြောဖြစ်ခဲ့တဲ့ဇကားတွေရဲ့အလက်ရောက်လာပြီကျမပိုက်ကြည့်သွားတယ်ကမဲကခေါင်းညိနေကျမဆက်ပြောမှောက်စောင့်နေတယ်မိခွန်းတစ်ခုခုမေးလိုက်ပါလားဆက်မပြောအောင်တားလိုက်ပါလားဒါပေမဲ့သူကဒီအတိုင်းဆက်စောင့်နေတယ်အခန်းကပိုပြီးမှောင်လာတယ်ဖြတ်ချဖို့စဉ်းစားမိတဲ့အချိန်မှာနောက်ကျသွားပြီကျမတော်တော်အသုံးမချခဲ့တာလုံးဝသတိလက်လွတ်ဖြစ်နေခဲ့တာဒီကလေးကိုဘယ်သူမှမလို့ခြင်းခဲ့ဘူးလေကျမရောမက်ရောသူ့ကိုလုံမမလို့ခြင်းခဲ့တာသူထိုင်ကုန်ကနေထပြီးမိဖို့ကြောင့်ဘက်ကိုသွားတယ်တ िश ူးဘူးယူလာပြီးကျမကိုမျက်ရည်တုပ်ဖို့ပေးတယ်ပြန်ထိုင်နေကျမတော်တော်နဲ့စကားဆက်မပြောနိုင်ဘူး तू ကစေကမ်းမှာထိုင်နေကြပုံစံအတိုင်းလက်တွေကိုပေါင်ပေါင်မှတင်ထားပြီးထိုင်နေတယ်မလုံးမရှက်စိတ်ရှည်ရှည်နဲ့ကျမစကားပြောတာကိုစောင့်နေတယ်ဘာမှဝယ်မပြောပဲအဲ့ဒီလိုထိုင်နေဖို့ဆိုတာတော်တော်ကိုစိတ်ရှည်မှရမှာအရန်ကိုစိတ်ထိန်းနိုင်မှရမှာတိတ်ပင်ပန်းမှာပဲကျမခြေထောက်တွေတုံနေတယ်ဒူးကောင်းတွေကရုပ်သေးကျိုးနဲ့ဆွဲထားတယ်လို့ရမ်းခါနေတယ်ကျမထရက်လိုက်တယ်ခမင်းစားကန်းဘက်ကိုရှောက်သွားလိုက်တယ်အေကန်းစီကိုပြန်ရောက်လာတယ်လက်ဖွားတွေကိုဘဲနဲ့ညာပုတ်နေမိတယ်ကျမတို့နှစ်ယောက်စလုံးတိတ်ကိုညံနေခဲ့တာကျမပြောလိုက်တယ်ဘာဖြစ်နေလဲဆိုတာကိုသိရတာနဲ့မသိချင်အောင်စောင့်နေခဲ့ကြတာเสียวินလဲမပြဘူးအစားအသောက်လဲမစင်ခြင်းဘူးဗီတာမင်တွေအာဟာရတွေလဲဘာမှမစားခဲ့မတောက်ခဲ့ဘူးလှုပ်တင်တာမှန်သမျှတခုမှအောင်မလုပ်ခဲ့တာဒီလိုပဲဆက်နေနေကြတာဘာမှမဖြစ်သလိုပဲဆက်နေခဲ့ကြတာကျမပူဝလာတယ်ပူလေးလာတယ်ပူမောလာတယ်ကျမနဲ့မက်နဲ့ပူပြီးကြောက်ကစားဖြစ်လာတယ်ဒါပေမဲ့ကလေးမမွေးခင်အထိဘာမှတကယ်မပြောင်းလဲသွားသေးဘူး။ကျမငိုတာကိုကမဲကမတားဘူး။သူ့နေရာကနေထပြီးကျမဘေးမှာလာထိုင်နေ။သူ့ဒူးကောင်နဲ့ကျမပေါင်နဲ့ထီလူထီခင်ဖြစ်သွားတယ်။သူ့ကိုယ်လုံးကိုကျမဘက်ကိုကိုင်းလိုက်တယ်။သူ့ကျမကိုမထီသေးပေမဲ့ကိုချင်းအရန်နေနေတော့သူ့ရဲ့ကိုနဲ့တင်းတင်းကိုကျမရနေတယ်။ပွားစားတဲ့ညစ်ပတ်နေတဲ့ဒီခန်းထဲမှာတော့
သူ့ကိုယ်နှံကတော့စိတ်ကြည်စရာကောင်းနေတယ်ကျမအတန်ကကြားရယုံတတာပဲကြံတော့တယ်စကားလုံးတွေကထုတ်ပြောဖို့မသင့်တော်သလိုညဉ့်ဉန်းနေတာအိမ်မှာပဲမွေးလိုက်တယ်ကျမပြောလိုက်တယ်မယူးရဲ့ဆန်တယ်ဆိုတာကျမသိပါတယ်ဒါပေမဲ့ကျမစေးုံစေးကန်းတွေကိုမသွားခြင်းဘူးဘန်တေသွားပြီးခရေကအဲ့ဒီနေရာတွေကိုကြောက်သွားတာလीပြီးတော့ကျမကိုကျမဘာမှစစ်ထားစေးထားတာလည်းမရှိဘူးလीစိတ်လေးတွေအဆက်မပြတ်တောက်ထားတယ်အရက်လဲတောက်တယ်ဆရာဝန်တွေပြောမှဆိုမှဆုံးမမှတွေကိုမခံနိုင်ဘူးပြီးတော့ခလေးမမွေးခင်အချိန်အထိကျမစိတ်ထဲမှာဗိုက်ကြီးနေတယ်ဆိုတာကိုမယုံနိုင်သေးဘူးတကယ်မဟုတ်ဘူးလို့ပဲစိတ်ထဲမှာငြင်းနေတာမခရဲ့တငယ်ချင်းသူနာပြုဆရာမတယောက်ရှိတယ်သူနာပြုလာတင်တန်းစင်းလာတော့မသိဘူးသူလာပြီးမွေးပေးသွားတာအရန်ကြီးတော့မစိုးပါဘူးကျမပြောချင်တာကဆိုးတော့ဆိုးတာပေါ့နာလဲနာတယ်ကြောက်လဲကြောက်တယ်ဒါပေမဲ့နောက်ဆုံးကျတော့ခလေးကအပြင်ဝင်ထွက်လာတာပဲတေးသေးလေးပေါင်ချိန်ဘလောက်ရှိတယ်လဲတော့ကျမမမှတ်မိတော့ဘူးဘလောက်အသုံးမကျတဲ့အမေမျိုးလဲနော်ကမဲကဘာမှဝင်မပြောဘူးထိုင်နာထောင်နေတယ်ခလေးကမွေးကလေးကချစ်စရာလေးမျက်လုံးနှစ်နှက်သပင်ရွှေရောင်နဲ့အရန်လဲမငိုဘူးအိတ်ဆိုရင်လဲအိတ်နေတာပဲအရန်လိမ်မာတာတကယ်လိမ်မာတဲ့သမီးလေးကျမစကားဆက်မပြောနိုင်သေးပဲခဏရက်လိုက်ရတယ်ကလေးယူရတာအရန်ခတ်မယ်လို့ကျမထင်ထားတာဒါပေမဲ့အဲ့ဒီလောက်တော့မစိုးပါဘူးအခန်းကမောင်းနေတော့မယ်ကမဲကိုမောကြည့်လိုက်တော့သူကကျမကိုညင်ညင်သာသာပဲစိုက်ကြည့်နေတယ်နားထောင်နေတယ်ကျမကိုဆက်ပြောစီခြင်းနေတော့မယ်ကျမပါးစပ်ထဲမှာခြောက်ကက်နေတယ်ဝိုင်းတငုံထပ်တောက်လိုက်တယ်မျိုးချလိုက်တော့လေဘင်းထဲမှာစစ်ခနဲ့နှာသွားတယ်။အဲလီဇာဘက်လို့နာမည်ပေးလိုက်တယ်။အဲလီဇာဘက်လီဘီပေါ့။လီဘီနာမည်ကိုဗဇက်ကထုတ်ပြောရတာတမျိုးပဲ။ဒီနာမည်ကိုကျမမျိုးချထားခဲ့တာကြာပြီ။ဗဇက်ကအခုလိုခေါ်ရတာခြုံလိုက်တာ။လီဘီကျမထပ်ခေါ်လိုက်တယ်။ကာမဲကကျမလက်တွေကိုလှမ်းကင်နေသူ့လက်မတွေနဲ့ကျမရဲ့လက်ကဝတ်သွေးကြောပေါ်ကိုကျမရဲ့ခုံနေတဲ့နှလုံးသွေးပေါ်ကိုအသာဖိထားတယ်တည့်ရကြတော့ကျမနဲ့မက်ရံဖြစ်တယ်ဘာကိစ္စနဲ့ရံဖြစ်တယ်လဲတော့မမှတ်မိတော့ဘူးဒီလိုပဲခဏခဏဖြစ်နေကြမဟုတ်လားအသေးမွှားလေးတွေကိုငင်းရင်ခုံရင်စကားများကုန်တာပဲလက်ပါရာမျိုးတော့မရှိခဲ့ပါဘူးရံဖြစ်ပြီးရင်မက်ကအပြင်ထွက်သွားတယ်တခါတလေကျရင်တရက်နှစ်ရက်လောက်နေမှပြန်ရောက်လာတယ်။အဲ့ဒီတစ်ခေါက်ကခလေးမွေးပြီးပထမဆုံးရံဖြစ်တာပဲ။မက်ကျမကိုမွေးကသာခလေးနဲ့တယောက်တည်းထားခဲ့ပြီးထွက်သွားတယ်။အဲ့ဒီတော့ခေါင်းမိုးကမိုးရီယိုနေတာကိုကျမမှတ်မိတယ်။ဟုတ်တယ်။မိဖို့ကြောင့်ထဲမှာမိုးယိုနေတာရေပုံးနဲ့ခံထားရတာ။ပင်လယ်ဘက်ကလေကမယံမနာတိုက်နေတော့အိမ်ထဲအထိအရန်အေးနေတာ။ပြီးတော့မိုးရွာနေတာကလေ၄-၅ရက်လောက်တောင်ရှိနေပြီ။အေကန်းထဲကမီးလင်းဖို့မီးမွေးကြည့်သေးတယ်။ဒါပေမဲ့ခဏခဏပြန်ငိမ့်နေရတဲ့လက်လျှော့လိုက်တယ်။အရန်လဲပင်ပန်းနေပြီ။နွေးလာမလားဆိုပြီးအရက်တောက်တော့လဲအဆင်မပြေဘူး။ဒါနဲ့ပဲကျမရေနွေးနဲ့ရေစိမ်ချိုးဖို့ဆုံးဖြတ်လိုက်တယ်။လီဘီကိုခြီးပြီးရေနွေးကန်ထဲကိုဝင်စိမ်လိုက်တယ်။ကျမလီဘီကိုရှင်ဘက်ပေါ်မှာတင်ပြီးသူ့ခေါင်းလေးကိုကျမမေးအောင်မှာထားပြီးအခန်းကမှောင်တထက်မှောင်ကျသွားရင်ကျမအဲ့ဒီရေချိုးခန်းထဲကိုပြန်ရောက်သွားတယ်လီဘီရဲ့ကိုလုံးလေးကကျမရှင်ဘက်ပေါ်မှာခေါင်းနောက်ကရေချိုးခန်းအဆက်မှာထွန်းထားတဲ့ဖျောင်းနိုင်မီကတစ်ဖြက်ဖြက်ခါနေတယ်ပျော်ကျလာတဲ့ဖျောင်းနှံကိုရနေတယ်လေဘင်းနဲ့ပခုံးကိုလာတိုးတဲ့လေကအေးဆက်နေတယ်တကူလုံးလေးလံနေတယ်အနှွေးတဲ့ထဲကိုကျမဖြည်းဖြည်းချင်းနစ်ကြသွားနေတယ်အရန်ပင်ပန်းနေပြီရုတ်တရက်ဖျောင်းနိုင်ပြီးငြိမ်သွားတယ်ကျမအရန်အေးလာတယ်မေးရိုးတွေဆက်ပြီးခါလာတယ်တကူလုံးတုံလာတာအိမ်မှာတုံသွားတယ်လို့ပဲလေပြင်းကစူးစူးဝါဝါအော်ဟစ်ပြီးအိမ်အမိုးတွေကိုဆွဲခွာနေတယ်ကျမအိပ်ပျော်သွားတယ်ကျမပြောလိုက်တယ်ဆက်ပြောလို့မရတော့ဘူးကျမ
လီဗီကိုပြန်မြင်အောင်လာတယ်။လီဗီကကျမရင်ဘက်ပေါ်မှာမရှိတော့ဘဲကျမရဲ့လက်မောင်းနဲ့ရေချိုးကန်ကြားမှာညက်နေတယ်။လီဗီမျက်နှာရေထဲမှာမှောက်ရက်သားဖြစ်နေတယ်။ကျမနဲ့လီဗီနှစ်ယောက်စလုံးအရန်ကိုအေးနေပြီ။ကာမဲနဲ့ကျမဘာမှဆက်မပြောဖြစ်ပဲခဏငြိမ်ကြသွားတယ်။သူကကျမပခုံးကိုလှမ်းကင်ပြီးကျမကိုယ်လုံးကိုသူ့စီကိုဆွဲခေါ်လိုက်တယ်။သူ့ရင်ဘက်ပေါ်မှာကျမမျက်နှာကိုအပ်လိုက်တယ်။သူ့ရင်ခွေကိုရှိုက်ပြီးရှူရင်းခံစားချက်တွေပြေကျသွားမလား။ကျမစောင့်နေလိုက်တယ်။ပိုပြီးပေါ့ပါသွားမလား။ပိုဆိုးသွားမလား။ပိုကောင်းလာမလား။ကျမရဲ့လှုပ်ဝှက်ချက်တွေကိုသိတဲ့နောက်ထပ်လူသားတယောက်ဒီကမ္ဘာပေါ်မှာရှိလာပြီလေ။ကျမစိတ်ထဲမှာပေါ့သွားတယ်။သူကျမကိုစိတ်ဆိုးမနေဘူးကျမကိုမကောင်းဆိုးဝါးမလို့မြင်မနေဘူးကျမသူ့နားမှာစိတ်ချလက်ချနေလို့ရတယ်ဒီနေရာဟာကျမအတွက်လုံခြုံတယ်ကျမသူ့လက်မောင်းနေချာမှာဘလောက်ကြာအောင်နေနေမိတယ်လဲမသိဘူးဖုန်းမြည်လာမှကျမသတိပြန်ဝင်လာတယ်မကင်ပဲပြစ်ထားလိုက်တယ်ခဏကြာတော့တီကနန်းအတန်မြည်လာတယ် message ခြံသွားတာ score ပဲနေမှာပဲရောက်နေရလဲဒါပဲမိမှာဖုန်းကနောက်တစ်ခေါက်ထပ်မြည်ပြန်တယ်ဒီတစ်ခါဆက်တာကတာယာကာမဲရဲ့ကိုငွေးကနေရုံးထွက်ပြီးကျမဖုန်းကန်လိုက်တယ်မိကန်ယူပဲရောက်နေရလဲစကော့ဖုန်းဆက်လိုက်အောင်အဲ့ုံသူဖုန်းဆက်နေရလေးကရှိပြီဝိုင်းဝဲဖို့အပြင်ခဏထွက်သွားရလို့ညားထားပြီးတာအိုင်ပြောတာကိုယူယောက်ျားမယုံတော့ဘူးထင်တယ်သူဖုန်းဆက်တာယူမကင်ဘူးဆိုတာယာအတန်ကစိတ်ဆိုးနေတဲ့အတန်တရားကိုချော့ပြောတယ်မှန်သိပေမဲ့အခုလောလောဆယ်ကျမမှာခွန်အားမရှိသေးဘူး။ Okay ကျမပြောလိုက်တယ်။အခုဆက်လိုက်မယ်။မိကန်တရားဆက်ပြောတယ်။သူဘာမှမပြောနိုင်ခင်ကျမဖုန်းချလိုက်တယ်။နိုင်ယူကြည့်တော့၁၀နာရီကျော်နေပြီ။ကျမဒီကိုရောက်နေတာ၂နာရီကျော်ကြာသွားပြီ။ဖုန်းကိုပိတ်လိုက်ပြီးကျမကာမဲဘက်ကိုလှည့်လိုက်တယ်။ကျမအိမ်မပြောင်းခြင်းဘူး။သူကခေါင်းငိမ့်နေဒါပေမဲ့ကျမကိုဆက်နေဖို့မပြောဘူးလာချင်ရင်နောက်တစ်ခေါက်ပြန်လာခဲ့လीနောက်နေပေါ့ကျမရှေ့ကိုတိုးလိုက်ပြီးသူနဲ့ကျမကြားလေဟာနေကိုဆွဲချုံလိုက်တယ်ခြေပြားထောက်ပြီးသူ့နှာခမ်းကိုနမ်းလိုက်တော့သူကမယုံဘူးရီချဲအောက်ကုတ်သုံးစနေ2013မနက်မင်းညားကအိမ်မက်ထဲမှာကျမတော့ဟိုထဲကိုရောက်နေတယ်။နေမဝင်ခင်အချိန်လားနေမထွက်ခင်အချိန်လားတော့မသိကြဘူး။တယောက်တည်းမဟုတ်တာတော့သိကြတယ်။နောက်ကဘသူတွေလည်းမသိဘူးလိုက်နေတာ။လမ်းမမြင်ရဘူး။မှီတော့မယ်ဆိုတာတော့သိနေတယ်။ထွက်ပြေးခြင်းပေမဲ့ခြေတွေလက်တွေတဲလို့မရဘူး။အော်ဖို့ကြိုးစားတယ်။အတန်ထွက်မလာဘူး။ကျမနိုးလာတော့နေအလင်းရောင်ကခန်းစည်းကိုဖောက်ပြီးအခန်းထဲကိုရောက်နေပြီ။မိုးတိတ်သွားပြီအခန်းကနွေးပြီးချင်းစုံစုံအနက်နံနေတယ်ကျမအခန်းထဲကနေအပြင်ကိုမထွက်တာကြာတာပရင်းနေတယ်ရာလီအပြင်ကဖုံဆုပ်ဆက်တဲ့တဝီဝီကိုအခန်းထဲကနေကြားနေရတယ်ကက်တီတန်ရှင်းရေလုံနေတာခဏနေသူအပြင်သွားမှကျမအခန်းပြင်ထွက်မယ်ဒီနေ့ဘာလုပ်ရင်ကောင်းမလဲဆိုတာတော့မသိချာမသိသေးဘူးအခုထိကိုကိုကိုမထိန်နိုင်သေးဘူးဒီနေ့တော့တောက်လိုက်ပါအောင်မယ်မနှက်ပြန်မှပြန်ဖြတ်တာပေါ့ဖုန်းကဒီကနေတုံသွားတယ်ဘက်ထရီကုန်ကနေမို့လို့အချက်ပေးတာအသည်မလို့ဖုန်းကိုကောက်ကန်လိုက်တော့ကျမကိုဖုန်းနှစ်ခါဆက်ထားတာတွေ့တယ်မင်းညာဆက်ထားတာပဲ voice mail ကိုပြန်ခေါ်လိုက်တယ်တမီလာမင်းမေပါမနှက်ပြန်လမ်းထံကိုရောက်မယ်နော်မနှက်ပြန်ဆိုတော့စနေနေ့ပေါ့ရေးဝယ်စရာရှိလို့ခဏလာမလို့ရောက်တော့မင်းမေနဲ့ကော်ဖီလာတော့လေပြီးတော့တမီးရေအခုလောလောဆယ်တော့မမေစီမှာလာနေဖို့အဆင်မပြေသေးဘူးအတိတ်တယောက်လည်းအိမ်မှာရောက်နေလို့လေသူကအခုမှစပြောင်းလာတာဆိုတော့တိတဲ့အတိုင်းပဲအမေကမလုံမလဲနဲ့တစ်ချက်ရီလိုက်တယ်ထားပါတော့တမီးပတ်ဆံလို့ရင်အမေစီကခဏယူတာပေါ့နှစ်ပတ်သုံးပတ်လောက်တော့သုံးစရာရှိသွားတာပေါ့မနှက်ပြန်တွေ့မှာပဲဆက်ပြောတော့မယ်โอเคဒါပဲနော်အမေနဲ့တွေ့ရင်ကျမအမှန်အတိုင်းပြောပြမှာဖြစ်တော့မယ်အခြေအနေဘလောက်ဆိုးနေလဲဆိုတာပွင့်ပွင့်လင်းလင်းရှင်းပြမှာရမယ်ဒ
ဒါပေမဲ့ဒီအတိုင်းအရင်မမူးဘဲနဲ့တော့မပြောရဲဘူးကျမအဲ့ရတဲ့ကနေကောင်းရုံမီထားလိုက်တယ်ဆိုင်သွားပြီးတစ်ခွက်နှစ်ခွက်လောက်တောက်လိုက်ရင်ခေါင်းရှင်းသွားတော့တယ်ဖုန်းကိုပြန်ကြည့်လိုက်တော့နောက်ထပ်ဖုန်းခေါ်ထားတဲ့နံပါတ်တစ်ခုတွေ့တယ်စကော့ဆက်ထားတာမနေ့တနားရီတုန်းကဆက်ထားတာပဲသူ့ကိုဖုန်းပြန်ဆက်ရင်ကောင်းမလားစောပါသေးတယ်နောက်မှတစ်ခွက်လောက်တောက်ပြီးမှဆက်တော့မယ်တစ်ခွက်ပဲဖုန်းကိုအားသွင်းတယ်ခန်းစည်းတွေကိုဆွဲတင်နေရေအေးနဲ့ရေချိုးလိုက်တယ်ရေချိုးနေရင်ခေါင်းထဲမှာအဆက်မပြတ်မြည်နေတဲ့မီးခွန်းကိုကျမမကြားချင်အောင်စောင့်နေလိုက်တယ်မီးကအလောင်းကိုတွေ့တာ48နာရီပဲရှိသေးတယ်နောက်မိမတရားကိုညလေကောင်းကြီးဘာဖြစ်လို့ဖုန်းဆက်တာလဲညနေမြေကြီးမှာတင်နေတဲ့မိုးရေတွေခြောက်ဆပြူနေပြီနေလုံးကတိမ်တွေကြားထဲတိုးဝင်နေတယ်ကျမဝိုင်းတပလင်းဝယ်လိုက်မိတယ်ပလင်းတိတိလေးပါတလုံးနဲ့ပါမတော့တင်မှန်းကျမသိပါတယ်ဒါပေမဲ့အမေနဲ့နေလေစားစားရတာလွယ်တဲ့အလုပ်မဟုတ်ဘူးမတော့တက်တဲ့သူတော်မူးကျင်စိတ်ပေါက်သွားနိုင်တယ်လीကျမဘဏ်အကောင့်ထဲကိုပေါင်300လွှဲပေးမယ်လို့တော့အမေကပြောသွားတယ်သွားတွေ့ရတာအလကားတော့မဖြစ်ပါဘူးအမေကိုအကုန်လုံးတော့ထုတ်မပြောဖြစ်ခဲ့ဘူးအလုပ်မရှိတာလားနဲ့ချီနေပြီဆိုတာပြောမပြဖြစ်ဘူးအလုတ်ထုတ်ခံရရလဲအမေမသိဘူးအစ်စ်မပြေလို့အလုတ်တစ်ခုနဲ့တစ်ခုကြားခဏပတ်စံပြတ်သွားတာလို့ပဲအမေကထင်နေတာလीကျမအရက်ဆွဲနေတဲ့အကြောင်းကိုလဲအမေကိုမပြောပြဖြစ်ခဲ့ဘူးအမေကလဲသတိမထားမိဘူးကတိကတော့ချက်ချင်းသိတယ်မနက်ကအပြင်မသွားခင်ကျမကိုတွေ့တော့ကတိကပြောတယ်ဟင်ပြန်တော့နေပြန်ပြီလားစိတ်ညစ်ပါတယ်တဲ့ဘလို့များသိတယ်လဲမသိဘူးကျမကိုကြည့်လိုက်တာနဲ့ချက်ချင်းပြောနိုင်တာပဲတစ်ခွက်တည်းတောက်ထားရင်တော့သူ့ကိုညာလို့မရဘူးမျက်လုံးတွေကိုကြည့်ရင်တိတာနေရပဲကတိကပြောတယ်ဒါပေမဲ့ကျမကိုကျမမှန်ထဲမှာပြန်ကြည့်တော့လဲဘာမှမထူးသလိုပါပဲကတိရဲ့ခွင်းလွတ်သီးခံနိုင်စွမ်းကတဖြည်းဖြည်းပါလာနေပြီကျမရက်မှဖြစ်မယ်ဒီနေ့တော့မရက်ပြရစေနဲ့哦ဒီနေ့တော့မတော့ပဲမနေပြရစေနဲ့ဒီနေ့အပြင်မထွက်ခင်ကတည်းကကျမကိုယ်စိတ်ကိုခံနိုင်ရင်ရှိအောင်ပြင်ဆင်ထားရမှာဒါပေမဲ့ဘာမှမပြင်ဆင်ထားမိဘူးရထားပေါ်ရောက်တာနဲ့မိကန်းမျက်နှာကိုနေရာတိုင်းမှာတွေ့ရတယ်သတင်းစာတိုင်းမှာမျက်နှာစာတိုင်းမှာသူ့မျက်နှာတွေကြီးပဲမိကန်းရဲ့ပြုံးနေတဲ့မျက်နှာရွှေရောင်သပင်တွေနဲ့ကင်မရာကိုစိုက်ကြည့်နေတဲ့မိကန်းကျမကိုစိုက်ကြည့်နေတယ်လို့ပဲရှေ့ရထိုင်သွားတဲ့သူထားသွားတဲ့တိုင်းမဂ္ဂဇင်းကိုကျမကောက်လှန်လိုက်တယ်အလောင်းမြည်သူမြည်ဝါဆိုတာကိုမနေ့ညကမှအတီးပြုတ်ကြေညာတယ်ဒီနေ့ရင်ခွဲစစ်စေးမယ်တဲ့ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူတယောက်ကပြောတယ် Mrs. Hubway ဘလိုဒဏ်ရာနဲ့တေဆုံးခဲ့တယ်လဲဆိုတာကိုအခုလောလောဆယ်မှာအတီးပြုတ်ဖို့ခက်ခဲနေပါတယ်အလောင်းကရေထဲမှာအကြာကြီးမြုပ်နေခဲ့တာဆိုတော့ခွဲစိတ်စစ်စေးတဲ့နေရာမှာစန့်ကြာမှုတွေရှိနိုင်တယ်တဲ့ဓာတ်ပုံတွေထဲမှာအသက်ရှင်နေသေးတဲ့မိကန်းမျက်နှာနဲ့အခုအသက်မရှိတော့တဲ့ပျက်စီးယိုယွင်းနေတဲ့ပုံစံကိုရှင်ကြည့်ပြီးကျမစိတ်ထဲမှာမကောင်းဘူး။ကာမဲအကြောင်းကိုလည်းသတင်းထဲမှာ3-4ချောင်းတော့ထည့်ရေးထားတယ်။သူ့ကိုဖမ်းပြီးအခုပြန်လွှတ်လိုက်ပြီးဖြစ်တဲ့အကြောင်းရေးထားတာ။ Gas K ကသတင်းထောက်တွေကိုအတည်ပြုတယ်။နောက်ထပ်သဲလွန်စားတွေကိုလည်းလိုက်စုံစမ်းနေပါတယ်တဲ့။ဘာမှမသိဘူးလို့ပြောတာနဲ့အတူတူပါပဲ။ကျမသတင်းစာကိုပြန်ခောက်လိုက်ပြီးကျမ်းပြင်မှာချထားလိုက်တယ်။မိကန်းမျက်နှာကိုထပ်မကြည့်ချင်တော့ဘူး။မျော်လင့်ချက်မရှိတဲ့သတင်းအပိုင်းစာတွေကိုလည်းစက်မဖက်ချင်တော့ဘူး။ကျမရထားပြတင်းပေါက်ပေါင်ကိုခေါင်းမိထားလိုက်တယ်။ခဏနေကြရင်အိတ်နံပါတ်23ရှေ့ကနေရထားဖြတ်တော့မယ်။ဒါပေမဲ့ဒီဘက်ခြမ်းကလှမ်းကြည့်ရင်ဝေးလွန်းတော့ဘာမှတဲတဲကွဲကွဲမမြင်ရဘူး။မိကန်းကိုကာမဲနဲ့အတူတူတွေ့လိုက်ရတဲ့နေ့အကြောင်းကျမပြန်စဉ်းစားနေမိတယ်။တကယ်လို့များကျမသာမိကန်းကိုအဲ့နေ့ကလေးကသွားတွေ့လိုက်ခင်ဘာရီဆက်ဖြစ်မလဲ။သူ့အိမ်တကားကိုသွားခောက်ပြီးဘာရီလုံနေရလဲမိကန်းလို့မေးဖြစ်ခဲ့ရင်အခုဖြစ်နေတဲ့အဖြစ်ဆိုးတွေကိုတားခဲ့နိုင်မလား။ကျမသာတားခဲ့နိုင်ရင်ရန်နာမှာမိကန်းကိုအရင်လိုပဲလှမ်းမြင်ရအောင်မလား။မျက်စိတွေကိုပိတ်ထားလိုက်တယ်နောက်ကုတ်ဘူရာယုံရောက်တော့ဘေးကုံမှာလူတယောက်လာထိုင်နေ။ကျမမျက်စိဖွင့်မကြည့်ပေမဲ့စိတ်ထဲမှာတမျိုးဖြစ်သွားတယ်။ရထားတွဲထဲမှာဒ
တခြားနေရာလွတ်တွေအများကြီးရှိနေတာကိုရုတ်တရက်ကျမစက်သိန်းထကြလာတယ်စစ်လိမ့်နှံ့နဲ့မုံစိတ်ရိတ်ဆက်ပြာနှံ့တဲ့တဲ့ဒီအနှံ့ကိုကျမမှတ်မိနေတယ်ဟေးဘေးကိုလဲကြည့်လိုက်တော့သဘင်နေနေနဲ့လူစနေနေ့ညတော့ကဘူဒာယုံမှာတွေ့ခဲ့တဲ့သူသူကကျမကိုပြုံးပြပြီးလက်ဆွဲနှုတ်ဆက်ဖို့လိုက်ကန်းနေကျမအယံအံ့ဩသွားပြီးလက်ဆွဲနှုတ်ဆက်လိုက်မိတယ်သူ့လက်ဝါးတွေကအတ္တမာတက်ပြီးကြမ်းရှာနေတာပဲကျွန်တော်ကိုမှတ်မိလားဗျဟုတ်ကျမပြန်ဖြေလိုက်တယ်ခေါင်းကိုတော့ခါလိုက်မိတယ်ဟုတ်မှတ်မိတယ်ဘူဒာယုံမှာတွေ့တာလေလွန်ခဲ့တဲ့နှစ်ပတ်သုံးပတ်လောက်ကထင်တယ်သူကပြုံးပြီးခေါင်းတညိမ့်ညိမ့်လုပ်တယ်အဲ့ဒီတော့ကကျွန်တော်နည်းနည်းမူးနေတာဗျခင်ဗျားလည်းအဲ့ဒီနေ့ကတော်တော်မူးနေတယ်ထင်တယ်သူကကျမထင်ထားတာထက်အသက်ပိုငယ်နေတာပဲ30တောင်မပြေလောက်သေးဘူးမျက်နာကကြည့်ကောင်းတယ်ချောတာတော့မဟုတ်ဘူးကြည့်ကောင်းရုံပဲပွင့်လင်းတဲ့မျက်နာမျိုးစကားဝဲတယ်ခေါကနေဘက်ကလားအက်စတူရီကလားတခုခုပဲသူကျမကိုကြည့်နေတဲ့ပုံစံကအယံခင်တဲ့တငယ်ချင်းတယောက်ကိုကြည့်သလိုမျိုးနှစ်ယောက်တည်းတီးတဲ့ဟာသားတခုခုရှိနေသလိုမျိုးကျမအကြည့်ကိုသူ့စီကနေလွှဲလိုက်တယ်တခုခုပြောမှာပဲဘာစပြောရမလဲရှင်ဘာတွေ့မိတယ်လဲလို့မေးလိုက်ရမလားအေးဆေးပဲလားဗျသူကမေးတယ်အင်းပြတင်းပေါက်ကနေအပြင်ကိုလှမ်းကြည့်နေရင်ကျမသူ့ဘက်ကိုလှည့်ပြီးသူ့စီကရနေတဲ့ secret nan ကိုအားရပါးရရှိုက်လိုက်ခြင်းနဲ့စိတ်ဖြစ်လာတယ် secret nan ကိုကျမကြိုက်တယ်တွင်နဲ့စားတွေ့ခါစားတော့ကတွင်ကဆက်လိုက်တော့တတ်တယ်လေတွင်စီကနေကျမတစ်ခါတလေကြာရင်တစ်ဖွာနှစ်ဖွာတစ်ခါတလေကြာရင်တော့တလေနှစ်လေယူတော့ဘူးတယ်အတူတူဘီယာတောက်နေတဲ့အချိန်မျိုးတွင်နဲ့အိပ်ပြီးခါစအချိန်မျိုးတွေမှာပေါ့ secret နဲ့ရရင်ကိုကျမသွေးတွေစူးကျင်လာတာပျော်ခဲ့ဘူးတဲ့အချိန်တွေကိုအမှတ်ရအောင်စွပီးနေသလိုပဲကျမအောက်နှက်ခမ်းကိုကိုက်လိုက်တယ်အခုနေလှည့်ပြီးသဘင်နေနေနဲ့လူရဲ့နှက်ခမ်းကိုနမ်းလိုက်ရင်သူဘာပြန်လုပ်မလဲသူကကျမဘေးမှာထိုင်ရင်ကိုယ်ကိုကိုင်းလိုက်တယ်ကျန်းပြင်ပေါ်ကျနေတဲ့သတင်းစာကိုကုန်းကောက်တယ်ဆိုးလိုက်တာဗျာတနာပါတယ်ဒါနဲ့ထူးတော့ထူးဆန်းတယ်နော်အဲ့ဒီညာတော့ကကျွန်တော်တို့အဲ့ဒီနားမှာရောက်နေကြတာလीဟုတ်တယ်မဟုတ်လားဒီကောင်မလေးပျောက်သွားတဲ့ညာမဟုတ်လားကျမစိတ်ကိုလှမ်းဖက်ပြီးပြောလိုက်သလိုပဲကျမသူ့ကိုလှည့်ကြည့်လိုက်တယ်သူ့မျက်လုံးတွေအယောင်ပြောင်းသွားမလားသိကျင်လို့ရှင်ခမည်းနဲ့ကျွန်တော်ရထားပေါ်မှာတွေ့တဲ့ညာလीအဲ့ဒါဒီကောင်မလေးပျောက်သွားတဲ့ညာပဲမဟုတ်လားရဲတွေပြောနေတာဒီကောင်မလေးကိုဘူဒာယုံအပြင်ဘက်မှာနောက်ဆုံးတွေ့လိုက်တာပဲတဲ့ကျွန်တော်စဉ်းစားနေတာဗျသိလားစနေနေ့ညကျွန်တော်လည်းဒီကောင်မလေးကိုတွေ့လိုက်မိသလားလို့တေချာတော့မမှတ်မိဘူးအဲ့ဒီတော့ကျွန်တော်အယမ်းမူးနေတာ哦သူကပခုံးတွက်နေခမည်းတော်မှတ်မိလားသူ့စကားကိုနားထောင်နေရင်ကျမစိတ်ထဲမှာပြောမပြတတ်တဲ့ခံစားချက်တစ်ခုဝင်လာတယ်ဒီလိုခံစားချက်မျိုးတစ်ခါမှမကြုံဘူးဘူးကျမစကားပြန်မပြောနိုင်ဘူးစိတ်ကတခြားတနေရာတခြားအချိန်တစ်ခုစီကိုပြန်သွားနေပြီသူစီရရတဲ့မုန်းဆေးရိတ်ဆက်ပြာနဲ့ secret နဲ့အောက်ကနေထိုးထွက်လာတဲ့အဲ့ဒီဆက်ပြာနဲ့လက်လက်ဆက်ဆက်တံပြာခွန်နဲ့မျိုးအဲ့ဒီအနံ့ကကျမရဲ့ခေါင်းထဲမှာပုံနေတဲ့မှတ်ဉာဏ်တစ်ခုကိုအဖြစ်အပျက်တစ်ခုကိုတူးဖော်ပေးနေတာအဲ့ဒီမှတ်ဉာဏ်ထဲမှာရထားပေါ်မှာထိုင်နေတဲ့ကျမရဲ့ကျမဘေးမှာထိုင်နေတဲ့သဘင်နေနေတဲ့လူရဲ့အခုလိုပဲအခုထိုင်နေတယ်လို့ပဲဘေးချင်းကပ်ထိုင်နေတာဒါပေမဲ့ယထာဥတ္တိယကတော့အခုနဲ့ပြောင်းပြန်လူတယောက်အားရပါးရရည်နေတဲ့အတန်သူကကျမလက်မောင်းကိုကင်ပြီးမေးတယ်တခုခုသွားတော့မလားတဲ့ဒါပေမဲ့ဘာလဲမသိဘူးတခုခုမှားနေတယ်ကျမအယမ်းကြောက်နေတယ်ဇဝေဇဝါရီဖြစ်နေတယ်လူတယောက်ကျမကိုလက်သိနဲ့ထိုးဖို့စူးစားတယ်ကျမခေါင်းငုံရှောင်လိုက်တယ်ခေါင်းကိုလက်တွေနဲ့ကြောက်အားလန့်အားကာလိုက်တယ်။ကျမရထားပေါ်မှာမဟုတ်တော့ဘူး။လမ်းဘေးမှာရောက်နေပြီ။ရီးတဲ့အတန်ထက်ကြားရပြန်တယ်။ရီးနေတာလားအော်နေတာလားမသိကြဘူး။ကျမလှေကလေးတွေပေါ်မှာရောက်နေတယ်။ပလက်ဖောင်းပေါ်မှာရောက်နေတယ်။ခေါင်းတွေမူးလိုက်တာဘာတွေလဲ။အဲ့ဒီလူနာမှာမနေခြင်းဘူးထွက်ပြေးမှဖြစ်မယ်။ကျမမတ်တက်ထရက်လိုက်တယ်။
နည်းနည်းဖယ်ပြီးပါကျမသွားတော့မယ်ကျမအတန်ကျကျနဲ့អော်ပြောလိုက်တယ်ဘေးကလူတွေပါចားသွားအောင်လို့တမင်អော်လိုက်တာဒါပေမဲ့ရထားတွေထဲမှာလူအများကြီးမှမရှိတာရှိနေတဲ့သူတွေကလည်းလှည့်မကြည့်ဘူးသဘင်နီနီနဲ့လူကကျမကိုအံအားသင့်တဲ့အကြည့်နဲ့မော်ကြည့်တယ်ကျမထွက်လို့ရအောင်သူ့ခြေထောက်တွေကိုဘေးဖယ်ပေးတယ် Sorry ပါဗျကျွန်တော်ပြောတာမှားသွားရင် Sorry ပါကျမသူ့ဘေးကနေအမြန်ထွက်လာလိုက်တယ်ဒါပေမဲ့ရထားကရင်းရိုင်နေတော့ချော်လဲတော့မလို့ဖြစ်သွားပြီးဘေးကထိုင်ကုန်တစ်ခုလှမ်းကင်ထားလိုက်ရတယ်ရထားတွေကလူတွေအခုကျမကိုကြည့်နေကြပြီ။နောက်ရထားတွေတစ်ခုစီကိုရှောက်သွားလိုက်တယ်။ဟိုးဘက်အဆုံးထိသွားလိုက်တာ။အသက်တောင်မယူနိုင်ဘူး။ကြောက်လိုက်တာရှင်းမပြတတ်ဘူး။ဘာဖြစ်ခဲ့တယ်လဲဆိုတာမှတ်မှတ်မိသေးပေမဲ့ကြောက်စိတ်နဲ့နားမလည်စိတ်တွေကတော့အဲ့နေရာကနေပြန်ထလာကြပြီ။ကျမထိုင်ကုန်တစ်ခုမှထိုင်ချလိုက်တယ်။လာရလန်းကိုမျက်နှာမူထားလိုက်တယ်။အနောက်ကနေဟိုလူလိုက်လာရင်မြင်ရအောင်။မျက်လုံးကိုလက်ချောင်းတွေနဲ့ဖိရင်ကျမအာယုံဆိုင်စင်းသားကြည့်တယ်။စောစောကခေါင်းထဲမှာဖြတ်ခနဲမြင်လိုက်ရတာတွေကိုပြန်လိုက်ဖမ်းကြည့်တယ်။အရက်တောက်မိတာကတောက်တုံးမကြတာပဲ။ခေါင်းရှင်းနေခဲ့ရင်ဒီလိုဖြစ်မှာမဟုတ်ဘူး။ဟောတွေ့ပြီ။ကျမရှေ့ကနေထွက်သွားတဲ့ယောက်ျားတယောက်။ဟင်းမိန်းမတယောက်လား။မိန်းမတယောက်ဟုတ်တယ်။အပြာရောင်ဝတ်စုံဝတ်ထားတဲ့မိန်းမအန်နာခေါင်းထဲမှာသွေးတွေတရုတ်ထုတ်တိုးနေတယ်။ရင်ဘတ်ထဲမှာဝုံနိုင်ကျဲနေတယ်။ကျမမြင်နေတာတွေကတကယ်ဟုတ်သလားမဟုတ်ဘူးလားကျမမသိဘူး။မှတ်ညာအပိုင်းစာတွေလားစိတ်ကူးရင်အိမ်မက်တက်တက်တွေပဲလားမျက်လုံးကိုဖိပိတ်ပြီးစောစောကခံစားချက်ကိုပြန်ဖမ်းကြည့်သေးတယ်။ဒါပေမဲ့မရှိတော့ဘူး။